أعلم بيتني بسانتين يعني إن أبسان ديك إما ديا يباين شين بيدي ديا شين آن نمو دادا دو جن يوسو بيدو شي كو بوزو بو يو مان شو رو جامان سو نمو دادا Bhagavato Arahato Dhamma Dhammabuddhaya Namo Tathā Bhagavato Arahato Dhamma Dhammabuddhaya Namo Tathā Bhagavato Arahato Dhammadhammabuddhaya. ငန်ဒူတနနာမြအာလုံးမင်္ဂလာပါဒီနေ့2023ခုနှစ်ဆယ်လာပိုင်း30ရက်ပြည်မတင်နေစိတ်ပိုင်းပေါ့စေဘမဇုန်တို့လောကီစေရှိစတဲ့ပါပြီးသွားပြီပြောမှာပေါ့နော်လောကီစေရှိစတဲ့ပါတော့အာကုသုစေ12ပါအာယစေ18ပါကာမတောပနာ24ရူပါစမအာရပါစနေအကုသိုလ်စစ်နှစ်ပါးကဒုစရိုက်စပါကိုဖြစ်စေပါတယ်ဒုစရိုက်စပါနဲ့သွားကပ်မိတံပေါ်တော့အိုက်စိတ်စစ်ရှိပါထဲမှာအာဟေအကုဒလာဝိဘေခုနပါအကျိုးရပါတယ်ပြီးတော့ကာမတောပနာ24ပေါ့နော်ကာမတောပနာ24မှာကုသိုလ်10ပါးဝိဘက်10ပါးကရိယာ10ပါးဆိုပြီးတော့သုံးဆိုရှိတယ်အဲ့မှာကုသိုလ်10ပါးကဒါနနဲ့လောက်တတ်ပါတယ်သီလနဲ့စောင့်ကြည့်တတ်ပါတယ်ဘာဝနာနဲ့ပွားများတတ်ပါတယ်ဒါနသီလဘာဝနာတရားများကိုကြည်ကြံကြိုကိုပွားများအားထုတ်တဲ့အတွက်ရလာမယ့်ရလက်ကတော့အာဟေကုသလဝိဘက်10ပါးပြောအောင်ပါနော်မျက်စိထဲမှာနည်းနည်းမြင်အောင်တော့ကြည့်ထားပေါ့ပြီးတော့ရေးပြပြတော့ဘူးလေအဲ့ဒီမှာမျက်စိနားနှာခေါင်းရှာကိုယ်နဲ့ပတ်သက်ပြီးဖြစ်စီမှာကတော့ပင်စရွာတာ question လို့ခေါ်ပါတယ်စိတ်နဲ့ပတ်သက်မလို့တော့တာ question အဲ့ဒါအိုက်စိတ်ကဆက်ဘာပါဖြစ်သွားပြီဟာဒီလိုပတ်တပါချန်တယ်အဲ့ဒီဟာဒီလိုပတ်တပါကြတော့ရန်တာနဲ့ဆိုင်တဲ့စိတ်ပေါ့နော်အဲ့ဒါဆိုရင်နံပါတ်3ဒီကာမတော့နံ24ဒီဆိုတော့ကာမစိတ်50နဲ့ဒီပါအာဟုတုရဲ့ကုတုရဲ့နှစ်မျိုးသွားတွေ့တယ်အာဟုတုကပဲလေးပုံရောက်စေတယ်ကာမကုတုကကာမတုပတိခုနှစ်ပုံရောက်စေတယ်လူပုံနှစ်ပြည့်6ထပ်ပေါ့နော်ပြီးတော့တခါဘာဝနာမှာပွားများအားထုတ်တဲ့အခါပေါ့နော်သမထကိုအောင်မြင်သွားတယ်အောင်မြင်တာနဲ့မအောင်မြင်တာမတူသေးဘူးနော်ရှင်းတယ်မရတာဒါဆိုရင်ကျင့်တဲ့အတွက်အဲ့အကျိုးကမရဘူးလားကျင့်တဲ့အတွက်အကျိုးတော့ရတော့ရတာပေါ့ဆက်မအကျိုးရင်းတော့မရနိုင်ဘူးအကျိုးရင်းကရူပါရူပါဖြစ်သွားတာပေါ့အကျိုးရင်းတော့မရနိုင်ဘူးဒါပေမဲ့အကျိုးပြတော့ရနိုင်တယ်စိတ်တွေငြင်းငြမ်းပဲစိတ်တွေတည်ငြိမ်ပဲကုသိုလ်ကဘူးခိုင်မာလာပဲဒါကံပူကောင်းစီတာပေါ့နော်ဒီတစင်တက်ပြီးတော့ကာမစိတ်ကိုပဲခြေခံပြီးသမထကိုအဓိကကြည်ချင်ကြိုးကိုပွားများအားထုတ်တဲ့အခါမှာဝိတက်ဝိဇာရပီတိဒုက္ခဧကကတာဆိုပြီးတော့ဇန်က၅ပါးနဲ့ပြည့်စုံတဲ့ပရမဇန်ရသွားတယ်ဆိုပါစို့အဲ့ပရမဇန်ရပြီဆိုတာနဲ့ပရမဇန်အကျိုးဟာတန်းလာတာပဲအင်္ဂါမဝတ်သွားပါပိတာကိုနောက်ထပ်ဒုတိယဇန်နောက်ထပ်တတိယဇန်နောက်ထပ်စတုတ္တဇန်နောက်ထပ်ပရမဇန်ဆိုပြီးတော့ဇန်ဟာမျိုးဒါအကြောင်းတရား၅ပါးအဲ့အကြောင်းတရား၅ပါးကြောင့်ရလာမယ်အကျိုးဟာ၅ပါးပဲကြလာမဲ့ကျိုးဆိုတာကပုံပြောတာရူပ16ခုဖြစ်သွားတယ်ပေါ့နော်
as a rubase ga sanga ba ya twa myan lo da mae rubase so la yok ko che khan mi ya da phit de do we lo sa lo chun lo ne niya ma yok ko mi mi ma chun lo na phit do yok ko ma jai do ko yok ko ma jai do sanga le ya pita pogo diorana le kin de le tamari ga le a kaun tari ga le mye de pogo so lo le chit chan yo kwa myan a thu le de kha ma a lo ba ko tu ya yo အဲ့တော့ဘာကုသမှာတဆင်းစီအာကာသနဲ့ဆိုင်ရနာဝိညာဉ်နဲ့ဆိုင်ရနာအာကေစဉ္ညာနဲ့နာဒေဝသညာနဲ့ရနာဆိုပြီးတော့၄ပါးရသွားတာပေါ့နော်ဒါကကုသိုလ်၄ပါးကုသိုလ်၄ပါးရတာနဲ့တပြိုင်နက်ဝိပ္ပယ၄ပါးအရာချက်ချင်းရတာတော့မဟုတ်ဘူးနော်သေပြီးရင်ဘုံမှာနေပြီးရတယ်ဒါဆိုကုသိုလ်၄ပါးဝိပ္ပယ၄ပါးရန်တာလည်းရတာမလို့ကရိယာ၄ပါးလို့သုံးတယ်ပေါ့နော်အဲ့တော့ကုသိုလ်၄ဝိပ္ပယ
سوزو بام شو سنة باشي أري شو سنة بام باخو ده يوكي سين كوني نو زلو على لغو نه بنا بيجي دورا وزن لو بام من دين اسم بونو بام من دين بنا بيجي ليش ده ت سنة ن سشي تاو نسالي لي سما ما سنة سوزو بام شسنتي كرابو لوكي ونودن كاباو كوزاغلين توزنة تفهمو كوزاغلين بونو كاوزنو ألو بلو لو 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 تا كان سولا تا كان كاو تا دي نبو مو نو كان يوم كان سولا لوي يي آلون أكاو ني دي كان كاو دا لاي كاو دا بي كان بيان دا لاي كاو دا ما بي دا بي مي لي لو سولا بوبو وا أويزا فوتارا ين تناغا سويمم دي سويرا ين شيني دولي تمدزيغا ترولي بيوا كده تابي مي اوزنو بلاو بي قاوني بيو بيو بلاو بي بيوني سو سو اوزنو بيوني ميارا تكوشي ارا دي جن تيا بي اكو لوبو ما سوين اونا ديا دي تنشارا بوانا نبي ما اونا مشيبو نارا مشيبو ديرا بي شيري يمابي مازنو بوران سودي ده تيرا رمالي كفانة تيبي جابي ما تيرا هو نيوان يانا ده يارنا بوزا كفامون شيطان ليران جا ما تيرا أو تيجين ديا هو ما جا هو ما تيني بيو أنا عن ما في تيدي يو تيجين ديا هو جا جاله تابي مين لوكي سودي ناي هو نما ميجا بوران تيما به تيما جاوله تيرا به تيما ما جاوله تيرا به ششني تيما مجاوده لو انت بيوه شيره تيما بيوه ما يميلون يا بوكو دي مجاوده تيجي آجي دا بونا بدو دا بيسا مي بدو دا بيسا مي سوى بوكو دي مجاوده بيرو ناغن يانا بوكو ميانا تيما مجاوده چانا بوكو رو جاو دا جيبا بي اي خونا غا ناغن يانا مخو دي بي نيا بونا تيجي آجي دا بوكو تيجي يونا دا كاما تيجي ما يحجاو بيان يبو وزنو يدويدا ما بونا لونا ساين نغا دور يدويدا تريدا غا وطوما غا تويدا بونا نبدا ديما جاوتا بلوري جاوتا لزن تتا ويجي جانديدا ستوما رينا غا اني كودان ليارا اني كودان لودانا جي اني كودان اري ما بيزيلا لما بيو جاوتا لدوبي اري بيما دويدا دي اورا بي ကျွန်တော်တို့ပြောလို့မဖြစ်သေးဘူး။ဒါကြောင့်အိဒီယာလည်းပေါ်တယ်မှာပိုင်းပါလာမှာဟုတ်။နင်တို့ခြူထားမှဖြစ်မှာ။ဒီကုန်းလုံးပြောလိုက်တော့လေဟောစရာတရားမရှိတော့ဘူး။ဘာဟောမှမသိမှာဟောကနေညာရှာတာ။နော်။အဲ့မှာလေသူကနေတူလောက်ခဲ့တဲ့ကုသိုလ်တွေအကုန်ပြောသူကစတူမာနေတဲ့နော်။ဒါပေမဲ့သူကဘုံမစိုး။သူကနတ်တွေမှာတုံ့ပြန်ရှိတယ်။ဘုံမစိုးရခဇိုးအာကာသစိုးဆိုတော့မြေကြီးမှာနေတဲ့နတ်လည်းရှိတ
لي لأن هذا الشيء ده
ऐसे भी मामलों नहीं आ पाते तो भाई माने लोग को तो क्या आवाज़ है मिजी माने डिनर में उसे नो अच्छी टाइम मिजी आम ये बात भी रहा महाबू भाई मैन शी भी था ये डियर मिजी ने मैं मिया बाला मैं मिया नहीं मरो तो चो ए न्यूज़ में ली तो ढाई या ये ही लोग था अठे मैं मिया आपो अठे मैं पाची मैं कुमती बोली अठे वो जी माती मावो तो लोग को तो क्या जी मां मिया रे यारी शी रहा हो अरे माँ on the tom one of the land man ya on to tu a ai bai man ye pat pat le ma kok ko do shi de tu lu rong ma kok ko bai ni lu ka da a pin lu de twae ai a pin ya ne la chu pi da be ta wa le da ma pin ne ka ta pin shi de lo po a tu jo me yo me ai ta pin de ke a sit la ku tu kan ja phit da o ya lu pi ma lu lo be ho ba ma le ကျိုးလည်းပြောတယ်ပေါ့နော်ဆိုပါစို့နန္ဒဝိမာဆိုရင်အင်တာငယ်တွေဇီဝဇငယ်တွေရှိတယ်ပေါ့အေးအထရေးဆန်ပုံသားတွေကလက်ပြမှာရှိတာမေဦးမှာတခါကုသကံကြောင့်ဖြစ်နေတဲ့နိမိတာပေါ့နော်ပျော်ရွှင်စရာကောင်းအောင်သူကကံကဖန်တီးပေးထားတာလေတကယ်ထရေးဆန်စစ်တော့ပဲဟုတ်ပါမယ်ဒါဆိုအသေးပေါ်လာမှာဘို့ကူကံကြောင့်ဖြစ်နေတာနော်ဒါကြောင့်ကိုလိုက်လို့မမိတာကြီးကိုတွေးရင်းတယ်လေတခါကျရင် confuse ဖြစ်တတ်တယ်အခုလည်းဒီတိုင်းပဲကိုကိုတော်ကြီးဟိုးနဲတာမဟုတ်ဘူးတဲ့ပြီးတော့လေဦးဇင်းတို့ဒီအခုဦးဇင်းတို့ကြောက်မှလည်းကိုကိုပဲရှိပါတယ်အနံ့သိပ်မွေးတာဟုတ်ပြီးတော့အရွက်ကြီးကျွေးပြီးတာတော်တော်ဒုက္ခပေးတာအရွက်တိတိအများကြီးလေပြီးတော့ကိုကိုသီးဆိုတာလည်းကိုယ့်အတွက်ဘာမှအသုံးဝင်တာမဟုတ်ဒါပေမဲ့အဲ့ဒီနံ့ကလေကိုကိုတော်ကြီးပိုင်တယ်မိမရဲ့ရွှေပြည်မိုင်းကြီးပဲချမ်းသာလိုက်တာဒါပေမဲ့လေအဲ့ဒီကုန်းတဲ့တွေနဲ့စကားပြောနေတဲ့အချိန်မှာတဲ့ကိုကိုတီးလေးတလုံးကျွေတာမျက်နှာတန်းပြက်တယ်ဟာဘာဖြစ်လို့မျက်နှာပြက်တာတော့ဟိုကမေးတဲ့ခါမှာငါတို့လေသေဖို့နီးလာပြီတဲ့လူနတ်ပြက်တာမကြသေးဘူးစုမရနဲ့အနှစ်ကိုတန်းနေရာမှာไอ้กกโกเป็นมาชื่อแหละกกโกตีหาเนี่ยลูเตเนี่ย100จาหิตะคันจุยตะเด้อย่า100จามาตะคันจุยดาเนาะกกโกตีหาอ้าอ้อเสียอ่ะตัวละไอ้100จามาตะคันจุยเนี่ยตีโกตุยได้ตุยได้ตอกกาผิดเด้แต่แม้มะนี่ก็มาแน่ขึ้นตาไอ้แน่ก็พยาปรินิพพานสั่นพี่มาตัวแน่ขึ้นตาဒုတိယသင်္ဂဟနာတင်တဲ့အချိန်မှာအဲ့ဒီဇက်တော်ကိုပြန်ထည့်ထားတာဒုတိယသင်္ဂဟနာဆိုတာသာသနာ100ပြည့်အဲ့ဆိုသူ့နတ်ပြတာ100ဘုံမပြည့်သေးဘူးဒါပေမဲ့အဲ့ဒီပင်ကဒီဟိုကကျွေရင်100ကြာမှကျွေတယ်ဆိုအေးငါတို့အသေးဖို့နီးလာပြီအနှစ်ကိုသန်းမှ100လေးနှုတ်လေးနှစ်ပေါင်းကိုသန်းမှ100နှုတ်အဲ့ဒါကိုငါတို့အသေးဖို့နီးမျက်နှာပြက်တယ်တဲ့အဲ့ဒါနဲ့ပြန်ပြီးနှစ်သိပ်ပြရတာလူကနှစ်သိပ်ပြရတာအမလေးဗျာခင်ဗျားတို့နဲ့ရကြီးကျယ်လိုက်တာတဲ့ကျုပ်တို့လူတွေများလေဒုက္ခများလိုက်တာအသက်ကလည်းတိုသေးတယ်ကျုပ်တို့ကိုယ်ကိုလည်းခဏထားဦးမည်အေးဟုတ်တော့ဟုတ်သားပဲဆိုတာကန့်ချစ်တရားမှကိုကြောက်တဲ့သရဝါကြီးပဲအဲဆိုစွန်းတော့ဘလောက်ပဲကံကောင်းထားတယ်ပြောပြောဘလောက်ပဲကံပြောင်းသွားတယ်ဆိုဆိုဇာတိပစ္စယဇရာမရဏသူကဇရာမရဏဆိုတော့ပြောရတာတခြားကြောင့်မဟုတ်ဘူးအိုချင်းတရားပိုင်ဆိုင်တာလေလူသားတွေပြီးတော့တရိုက်ဆန်တွေရှိနေသေးလို့မရဘုံကမဟုတ်ဘူးလေမဟုတ်ဘူးသူတို့ကဟိုဇရာမရဏမှာဇရာလေးထက်ပြီးတာတခြားတောင်မဟုတ်ဘူးဟောဒီလိုဥစဉ်တို့လိုဥတူတူအာတတိုင်းတွေပါသေးလို့အိုတတ်တယ်ဆိုတာသိစေချင်တာကိုတကယ်ဇာတိပိစရာမရဏပဲမွေးရင်သေမှာပဲအဲ့ဆိုဥစဉ်တို့သိခြင်းလို့ဥစဉ်လိုခဲ့တာမဟုတ်ဘူးကိုယ်ကိုယ်လည်းပြန်မေးနော်ကိုလုတ်ခဲ့တဲ့ကုသူကကိုယ်သိစေမယ်ဆိုအဲ့ကုသူလုံးမှာမဟုတ်ဘူးပြန်စစ်စားကြည့်ပေါ့ကိုစားတဲ့ခင်ဗျာစားတော့ကောင်းတယ်လေစားပြီးရင်သိမယ်ဆိုစားမှာလားမစားဘဲအောင်းခံမှာပေါ့တမင်းနေ့ပဲအသက်ရှင်ရရှင်ရတနိုင်ပဲအသက်ရှင်ရရှင်ရနိုင်ပြီးသေးတာတော့မှသိပါလေစားပြီးသေးတာရင်သိပါလေနည်းနည်းရှင်ကြည့်ပေါ့ဗျာသူ့ကိုကိုပဲမသိလို့တတ်မဲ့တာကြည့်ဘုဆိုကံသိကောင်းခြင်းကြတယ်ကံကောင်းတာကိုအားမရတဲ့ပုံပုံတွေကတရားကျင့်ပြီးတော့တန်ပြောင်းကျင်ရတဲ့
ဆိုင်ရာကျင်တဲ့ပြောတာပေါ့နော်တမထအားထုတ်တာကိုအဲ့ဆိုကိုကစာရေးတင်ထားတာဖြစ်တဲ့အတွက်ဘာပဲပြောပြောပါလေအပင်နဲ့ဆိုင်တာတို့ကတော်သေးတာပေါ့မယ်မရခင်ကတော်သေးတာပြောတာလေခုနကနားထဲအဲ့လိုပဲမရခင်အဲ့လိုသူကရလာတော့ကြောက်ရပြန်ရောကိုကိုတီကြွေတန်းကြွေတန်းသူမှတော့ကပြည့်တယ်ဒါပေမဲ့ချက်ချင်းကြွေတာလည်းမဟုတ်နှစ်တရာကြာမှတခါကြွေတာအနှစ်ကိုသားပြီမှသူအသက်သေးအဲ့ဒါကိုကြောက်မရတာတဲ
ရှင်မထင်ခဲ့တာခုစလို့ဒီတိုင်းပဲမလီဘုမပြန်လူဖြစ်တာကန်ဆိုးပါတဲ့နောက်ဘွားကျဘုမပြန်လူမဖြစ်ချင်ပါဘူးတက်တက်ပြီးမှလူဖြစ်ဒီခန္ဓာဒီခန္ဓာပဲပြောင်းလဲမှုမရှိဘူးလူခန္ဓာပြောင်းလဲမှုမရှိဘူးလေအိုမနာမသိမဲ့အိုရာမပုံပြပြန်ပန့်ပြအိုရာလူအိုရာကြီးဟာခွေးအိုရာမနဲ့တော်အောင်မဲ့လူအိုရာတော်တော်ဆင်းမပြေဘူးပြဖို့မထင်နဲ့လူအိုကြီးတွေတော်တော်အိုရာဒီမဲ့မသိဘူးဆိုမအိုရင်သိကျင်တာခက်တာကိုယ်တည်နေတည်ရတာမဟုတ်ဘူးတည်နေတည်တော့စိတ်တော့တည်မအောင်ရအဲ့လိုဒီစက်တတိယမရှိဘူးတရှိန်ကြော်ရလေအဲ့တော့ပြီးတော့လူနာတာကြည့်အောင်လူနာတာလေအတော်ဆိုးတာကိုဗျာစိတ်ယုံလို့တော့ကြည့်ပါလားဗတ္တိဆံမှာစိတ်ယုံတင်တာမဟုတ်ဘူးလေလူတွေကိုစိတ်ယုံတင်တာအော်ကောင်းတဲ့တရားတာနဲ့လက်နဲ့တရားတာနဲ့ဟာအလုပ်ကိုရှုပ်နေတာပဲဒါပေမဲ့အဲ့ဒါကိုစက်ထပ်မတွေ့ဘူးဒါနလောက်တယ်လူဖြစ်ရပါလိမ့်အာလူချမ်းသာနဲ့ဖြစ်ရပါလို့နတ်ဆိုနေနဲ့ချမ်းသာဖြစ်ရပါလို့တောင်းခဲ့ကြတာပဲလေဦးဇင်းတို့ရဲ့စိတ်ထဲမှာပေါ့နော်အဝိဇ္ဇာနှမ်းမှုမှာတိတ်များတာဖြစ်တဲ့အတွက်တဏှာတော်တော်အားကြီးတယ်အဲ့ဒီအားကြီးတဲ့တဏှာကိုဟိုကမြင်အောင်ကြည့်ရတယ်နှမ်းမှုဆိုရင်ဗျာဦးဇင်းတို့ဘတ်တော်မှာဒီလောကီ30ဘုံတည်းထွက်ရမှာမဟုတ်အခုကထွက်ဖို့လိုလာပြီထွက်ဖို့လိုတာမဟုတ်လို့ဦးဇင်းတို့ကအင်ထရိုဝင်ရတာအပြစ်ကိုမြင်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 အောင်ပြောမှာဘယ်ဒီခန္ဓာကကောင်းချိုးတစ်ခုမှမပေးဘူးမနေ့ကဦးဇင်းတို့ဝိသုဒိမံသင်တဲ့ခါမှာပေါ့နော်အဟာရပฏิကူလာတင်ညာပေါ့ကံကောင်းသွားတယ်မှန်ဒီလိုနေမျိုးမှာနေရရင်တော့ယောဂီတွေလေတော်တော်ဒုက္ခရောက်မှာမနေ့ကဥပုံလေးတွေဥပုံယူထားတာကိုသင်တာညာနေမှာသင်တော့အာအန်ထွက်မတက်ပဲယုံစရာကောင်းတတ်တယ်ဖြစ်အဲသူတို့ကိုယ်တိုင်မြင်မြင်နုံနုံနဲ့ဒါချက်ထားတာကလားမြင်မြင်နုံနဲ့စားခဲ့တာပဲလေမြင်မြင်နုံနဲ့ဥစဉ်ကို keep တင်ထားတာပဲလေဒါပေမဲ့အဲ့ဓာရီကိုအပြစ်လို့မြင်လာတဲ့အခါမှာယုံလိုက်တာတာခဏတိုင်းဒုက္ခလေယောဂဖြစ်တာမဖြစ်တာခဏထားဩယောဂဖြစ်စေတဲ့အရာဥစဉ်ကိုတင်ထားရတာပိုက်ထက်မှာဘယ်ချိန်ယောဂထပ်ပြန်လို့မသိနိုင်ဘူးမမောစရာပြတ်တာစရာတစ်ချက်မှမရှိဘူးဒါပေမဲ့အဝိဇ္ဇာဖုံးနေတော့လေသူကတော့သုံးတာရာဂဆိုတဲ့မြူးလို့သူကသုံးတာပေါ့နော်မြူးကထူလေးလေးဟိုဘက်မှာရှိတာမကြီးလေးလေးပဲဒီတိုင်းပဲရာဂတဏအာကြည့်လေးလေးအပြည့်ကိုမမြင်လေးလေးပဲအပြည့်ကိုတော့မြောင်ကြည့်မှဖြစ်တော့မှာဟိုကြည့်လေလောကီတိုက်တဲ့ခန္ဓာယထာဇာတိပိစရာမရဏပဲပြင်လို့မရဘူးဇာတိမွေးရင်မရဏဒီမှာပဲကံဆိုးမှတည်တာမဟုတ်ဘူးနော်လူတွေတွေးလိမ့်မယ်ကံဆိုးလို့တည်တာမဟုတ်ပါဝေးလာလို့တည်တာဘုရားတော်အရင်ကတွေးတာအဲ့လိုမဟုတ်ဘူးကံဆိုးလို့မလီဒီကောင်လေးတိတ်ကံဆိုးတာတည်သွားပြီအဲ့ပြောတယ်လို့မတည်ဘူးလားတည်တာပဲကံဆိုးလို့တည်တာမဟုတ်ဘူးနော်လေစီတက်တဲ့ကံကိုလှုပ်ထားလို့သိတာအဲ့လိုပြီးတော့မြင်အောင်ကြည့်တာဒါဆိုရင်ကံဆိုခြင်းကံကောင်းခြင်းကံပြောင်းခြင်းအတိတ်ကမဟုတ်တော့ကံရှိခြင်းအတိတ်ကပဲကြည့်တာဒါသင်္ခါရခေါ်တယ်အဲ့ဒီသင်္ခါရကံကိုဘာဖြစ်လို့ဦးဇင်းတို့တတ်မဲ့တာလဲအဲ့ရှိမှာအဝိဇ္ဇာရှိတယ်အဝိဇ္ဇာပစ္စယသင်္ခါရဆိုတာနော်အဲ့ဒီကံရဲ့အပြစ်ကိုမမြင်သေးတဲ့ဘူးကံကိုတတ်မဲ့တဲ့ဆက်ဥမာရှိကိုရှိနေပါတယ်။ဒါဆိုတော့ကံသာမဆိုးကျင်တာကံကောင်းကျင်ကြတယ်။ကံသာကောင်းမဲ့ဆိုရင်ဘာပဲလုပ်ရလို့အဖျားလက်တဲမှာပဲ။ကျောင်းလည်းဆောင်းမှာပဲ။အခုလိုကံကောင်းကျင်လို့သိတာကံကောင်းလို့သိတယ်ဆိုထုံးတယ်ရှိလို့လား။သ
ဘယ်သူများကံကောင်းကြီးတည်လို့လဲ။ကျောင်းဆောင်တဲ့လူလည်းတည်တာပဲ။ဖျားတဲ့တဲ့လူလည်းတည်တာပဲ။ခိုးတဲ့လူတည်တာပဲ။မိုက်တဲ့လူတည်တာပဲ။တည်တာကြီးကတူတူပဲ။ရှင်ပြားရဲ့တည်တာကြီးတူပဲ။နောက်ဘဝကြာတာကြီးမတူဘူးလေဗျာ။နောက်ဘဝကလည်းသေးမှာပဲ။ဘုရားတော်ဘဝရပြီးကောင်းတာတော့မမြင်နဲ့။ဘယ်ဘဝမရရရစာတိပ္ပစီယမရဏဝိပင်းသိမဲ့ဆိုတာမြင်တာ။ဘဝမှာလေကျောက်စရာကောင်းဆုံးဘလုံးနေ့မှာပြောင်းလဲလို့မရတာသိချင်းတရားပဲ။ဘာနဲ့မှလည်းစားထုတ်လို့မရဘူး။ဘာနဲ့မှလည်းဝယ်လို့မရဘူး။ဘာနဲ့မှလည်းလဲလို့မရဘူး။ဥဒုနဲ့လည်းလဲလို့မရဘူး။ကျဲသူလို့လဲလေ၊ဥပြောင်းပြီလေ။အဲ့ဆိုရင်ဥစဉ်လို့လုံနေတဲ့အလုပ်ကိုပြန်ကြည့်လိုက်။သိချင်းလို့လုံနေတာလည်းတူနေဘူးလား။ဒါမှမဟုတ်ဥစဉ်လို့မတွေးမိဘူး။အဲ့လိုမတွေးမိအောင်ကလော့ကီဆိုတဲ့ပုံထဲမှာအပေါင်းချထားလိုက်တာဒါကြောင့်မိုးစင်တို့ကဒါလေးမကောင်းတော့ဟွာလေးကောင်းလာကောင်းမှာပဲဆိုပြောနေချက်နဲ့ရှင်းတန်းကြတာကိုအဲဒါကြောင့်ဗမာပြောတယ်နဲ့တူပါရဲ့အဲဆိုရင်ပြန်ရင်ဒီတက်လိုက်ပြီးတည်တဲ့အဲ့တို့အဲ့ကိုမတွေ့ဘူးပြီးတော့ခဲနဲ့ပြည့်ခံလို့တည်ရတဲ့အဲ့တို့မတွေ့ဘူးလောင်းမယ်လူစင်ကြံရင်တည်တယ်ကြံချင်မရဘဲတည်သွားတဲ့လူတွေတို့မတွေ့ဘူးဒါပေမဲ့မိုးစင်တို့ကလေအဝေါ်စီယာအဲ့တဏ္ဏဥပါဒံဆိုတဲ့သဘောတရားမျှော်လင့်ချက်ပဲတကယ်တော့တဏ္ဏဥပါဒံမျှော်လင့်ချက်သူကဥပမာပေးထားတာရှိတယ်။ဒီကိုရင်းနဲ့ဥပမာပေးတာ။ပုရုဇဉ်ကတော့လုံးဝမနာနဲ့ဗျာ။တရားနဲ့ပါဥပါဒာပုထုဇဉ်ကိုဒီခွေးတဲ့ဤတာပဲ။ခွေးရလည်းဖြစ်သေးတယ်ဗျာ။အတိညာဘလောက်မဲ့မလဲဆိုတော့သူပြနေမယ်။ဘိုက်ကစားလို့အစာရှာထွက်လာ။လက်ပံမင်းတွေ့ရ။လက်ပံမင်းကလည်းအပွင့်အပွင့်နေတာအနီတွေပွင့်နေတာလေ။ဒါပေမဲ့အတိညာမရှိအမားမှန်မသိတော့လေ။အနီဆိုရင်အသားပဲထင်တာကိုပိုးကြီးလေဗျာ။အနီဆိုရင်အသားကောင်းမဲ့ပဲသူကတွေးတာကိုအဲ့ဒါနဲ့ငါသိကံကောင်းတာပဲအဝေးသွားရှာစရာမလိုပဲနဲ့အသာတုံးကြီးချိန်ထားချိန်ထားတာငါတွေ့ရတယ်ဒီသာတော့ငါတက်ယူလို့လည်းမရမှန်တယ်လေတက်ယူလို့မရဘူးလေခွေးဘူးဗျအပင်ပေါ်မှာပြုတ်ကြလာတော့ငါအစာပဲဖြစ်မှာပဲဩအောက်ကထိုင်ပြီးစောင့်နေတာအဲ့ဒီမှာလေးရတိုက်တော့လေလက်ပံမွေးရကျွေးကြဟာဟန်ကြပြီဟေးဆိုပြီးဟတ်တာလေပြီးဟတ်တော့အပွင့်ဖြစ်နေရလေမြေခွေးအပွင့်စားတာမဟုတ်အသီးစားတာဟိုအသာစားတာအဲ့ဒါဆိုရင်နည်းနည်းရင်မိသင့်တယ်ဒီခွေးကရင်မိသင့်တယ်ပြောမှာပေါ့ရှင်မခွေးကိုမှန်တယ်ပုထုဇဉ်လည်းရင်မိသင့်တယ်ပိုက်ပြီးတော့မရင်မိတာပုထုဇဉ်ကိုတူလို့အဲ့ဒါကိုဘလို့တွေ့လဲဆိုတော့လေလူတွေပြောသလိုပေါ့ချိန်နေသေးတာဩအခုကြားလာတာသာအသာမဟုတ်တာဟုတ်ဒီပင်မှာရှိနေတဲ့အရာတော့အသားပဲဖြစ်မှာပါပဲအကန့်ကြည့်ဩကြည့်ဦးဇင်းတို့လူဘွားရထားတယ်အေးလူဘွားမှသာမကောင်းတာပါနတ်ဘွားမှတော့ကောင်းမှာပဲနတ်ဘွားကကောင်းတာပင်မှာဘွားရှိသေးတယ်အပင်ပေါ်မှာရှိနေတဲ့အရွက်ကိုကိုယ်အသားပဲထင်တာအသားထင်တာအကောင်းလို့ထင်တာ ਨੇ တူတယ်အဲကြံ့လာတဲ့အခါမှာစားလို့မရဘူးလေအရာနဲ့ပဲဗျာနေကဆောင်ချင်းကကိုစားကြတာနဲ့မစားရဘိုက်ကလည်းစားကံဆိုတော့မှညမောင်ပြီဆိုတဲ့ခါမှာလေကြားလို့တတိတို့ချင်းတိတို့ကလည်းပဲဘိုက်စားလို့အစာရှာထွက်လာတဲ့အချိန်နဲ့သွားတိုးရောမြေခွေးတွေဟာကြားလို့ချင်းတိတို့အနာကပ်လာရင်ပြေးလို့မရတော့ဘူးအဲ့ဒါကြောက်ကြောက်နဲ့ပဲဝော့ပြီးကြိုက်ခိုင်းသေးရတာပါပဲဒီတိုင်းပါပဲပူထူးစင်တွေပါကြမ်းလို့ချက်သေးတော့လည်းသူလည်းသိမင်းလာရင်လှုပ်တော့မလုံးနိုင်တော့ပါဘူးအဲ့ဒါနဲ့ပဲသိခဲ့ရတာမြုံရင်းကျဲနေတယ်အာအပေါ်မှာကြီးလိုက်တယ်လေအောက်ကိုကြီးတဲ့အခါမှာတော့စိုးတယ်ပေါ့အပေါ်ကြီးတဲ့အခါမှာကောင်းတယ်ဆိုတော့မြုံရင်းကျဲနေထိုင်ပြီးတော့ငေးမောခဲရင်းနေအချိန်ကြီးကုန်ခဲ့တာပေါ့နောက်ဆုံးတော့ကြားကြိုင်လို့တည်တဲ့ခွေးလို့သိမင်းကြိုင်လို့တည်တဲ့ဥရုဇင်ဖြစ်နေတာရှင်မြတ်
ပြောသိရင်သိပါစေတော့ကောင်းအောင်တော့သိချင်ပါတယ်ပြောကောင်းကောင်းသိဆိုဘာပြောတာလဲပခဲထဲမှာသိတာပြောတာကားထဲမှာသိတာပြောတာလားလင်းပေါ်မှာသိတာပြောတာလားရေထဲမှာသိတာပြောတာကြိုက်တာကိုပြောပြောကောင်းကောင်းသိချင်ပါဘာကောင်းကောင်းသိချင်ပါသိတာကောင်းတာမဟုတ်ဘူးလေသိတာကောင်းတယ်လို့ဘယ်သူပြောဖို့လို့ပြောမှာပေါ့မသိသေးတာပဲအသိဉာဏ်မရှိလို့သိသေးတယ်ပြောတာတကယ်ကမသိမှအေးတာသိအေးတယ်ဆိုဥပ္ပါဒိရန်ကုန်တရားဝန်သားတွေပြောတယ်မပြောတတ်ဘူးရန်ကုန်တရားဝန်သားတွေကသိရင်အေးမှမထားဘူးဩဒီကဲမှာတော့ထားတာအေးပေါ်လေတခါကြာနေစဉ်းစားကြည့်တယ်လူတွေဝိုးလိုက်တာနဲ့တူပါရဲ့သူတို့စားမဲ့စားတွေကိုဝယ်ဝယ်လာပြီးတော့လေစေသွားမှပြင်တော့ရေကတဲ့တယ်ထက်တာခဲထားတာလေအော်ငါတို့အသားတို့သိသွားတဲ့ခါမှာပေါ့နော်ခက်ထားတယ်အဲ့ဒါကိုငါတို့သားတို့လည်းပဲကိုယ်ကိုစိတ်ထဲမှာခက်ထားလားမသိနေတို့လေသိလဲနေတို့အခက်ခဲထဲမှာထားပါစေများဆူတောင်းဖယ်လားမသိပါဘူးချိန်များချိန်များလားမသိဘူးသိတဲ့ခါမှာအဲ့ဒီတိုင်းမှာသွားထားတယ်အကိုကမြို့မှာမှမဟုတ်တော့ဘူးတောမှလည်းဒီတိုင်းဖြစ်နေပြီဦးစင်းတက္ကမကြီးဆုံးတော့ကသိရသွားကြည့်ခဲနေတာအဲ့ဒီခဲနေတဲ့အရာကြီးကိုဒါကဦးစင်းတို့ချင်းချဲတော့မြေလူလူပဲနေဗျာယူပြီးချက်ချင်းချက်လို့မှမရတာဗျာထောက်ထားတာကိုအဲ့ဒါမှအိခဲတာပြောသွားမှအသားလေးကိုနည်းနည်းလေးလှိလို့ရမှချက်တာကိုဗျာဒီတိုင်းပဲအဲ့အလောင်းကိုမရှုမဲ့ဆိုတော့လေညနေမှာရှုမဲ့ဆိုမနေ့ကလေးကမြို့ဖြတ်ပြစ်လိုက်ရတာအဲ့ဒါမှရေခဲလေးတွေအကုန်လုံးကုန်သွားတာအသားပဲကျန်တာအသားဖွေးမနေတော့ဘူးမဲသွားတာပဲမရှုမှာကိုဗျာအေးတူတူပဲဘဝဆိုတာမွေးတယ်နဲ့စားတယ်သေးတယ်ဆုံးတယ်ပြီးသွားပြီလားမဟုတ်ဘူးသင်ပြီးရင်မွေးဦးမှာမပြောင်းလဲဘူးကံကိုမြောင်ကြည့်ပါသင်္ခါရပြောပြောကံပါဘဝဆိုတူတူပဲဒါကြောင့်ဘောအကြောင်းတရား၅ပါးရှိတယ်ဘောတစ်ခုဖန်တီးပေးတာပေါ့နော်အဝိဇ္ဇာတဏ္ဍဥပါဒံသင်္ခါရကံမဘဝဆိုတာ၅ပါးအဲ့၅ပါးကိုဖွဲ့လိုက်ကိလေသာနဲ့ကံလို့ကံကိုမမောတဲ့ပုံရကိလေသာများကိလေသာပါတဲ့ပုံကကံပေါ်လာတယ်ပမာတွေကံကောင်းခြင်းမှာလားအဲ့ဒါမှကိုရောမပါဘူးလားအေးအဲ့ဒါကိလေသာများတာပဲအဝိဇ္ဇာတဏ္ဍဥပါဒံကိလေသာဘဝလို့ခေါ်ပါတယ်သင်္ခါရကံမဘဝကျတော့ကံမဘဝလို့ခေါ်ပါတယ်အခုတည်းကနေတော့ intro ဝင်နေတာနော်အမှန်17နေကြတင်ရတော့မှဆိုတာပြိဿာတို့ကတင်တော့မှဆိုတော့ကိလေသာရှိနေသေးတယ်ကံဘတော်မှမကုန်ကိလေသာကြီးသိသိဝေးကံကိုဘတော်မှပြည့်မမြင်ဘူးကံရှိရင်နောက်ထပ်လာမယ်ကံမောဆိုတာဝိညာဉ်နဲ့သရဏဖတ်တာဝေဒနာပြီးတော့ဇာတိဇရာမရဏသောကပိဒေဝဒုက္ခဒုမနတာမလီတချို့ထင်တယ်ငါတို့ကကံကောင်းတာသူများနဲ့ဆိုင်ဝန်내စရာမရှိဘူးထင်တာကိုသောကဖြစ်တာသူတို့သိမှမသိတာအမောင်တက်ဖြတ်သွားတာဖြတ်သွားမှမသိလိုက်ဘူးလေအိပ်ပျော်နေလို့ဖြစ်မှာပေါ့ဘဝရတဲ့ပုဂ္ဂိုလ်တိုင်းဒီပုံစံနဲ့ဖြတ်ရတာအဲ့ဒါကြောင့်ဥစ္စာကံကောင်းခြင်းတဲ့ကံပြောင်းခြင်းတဲ့ဆိုတဲ့အတွေ့ကိုပြန်ဖြောက်ဖို့လိုတာလေကံပြောင်းမှဖြစ်မှာလူကိုလူအနေနဲ့ညီကြည့်လုံတော့တယ်ဇာတိပိစယဇရာမရဏအဲ့မှာလူကိုလူလို့မြင်ဖို့ဆိုရင်ဇရာလေးထပ်ပြလိုက်ပေါ့လူကအိုတက်ပါတယ်အဲ့ဒီမွေးတာနဲ့အိုတာတိရကြတဲ့မှာနာလဲနာတက်ပါတယ်အဲ့ဒီနာတာတော့ကပြီးတော့ဒုက္ခဒုနတာကိုပေးတာပဲဒီအဲ့ဆိုရင်ဥစ္စာဘောကနည်းနည်းအပြည့်ကြအောင်ကံကောင်းခြင်းသေးလားကံပြောင်းခြင်းသေးလားသို့မဟုတ်ကံဆိုတဲ့အသံကိုကြားခြင်းသေးလားဆိုတာကိုသိအောင်ဥစ္စာအတူယူစရာတော့ဂေါတမဗုဒ္ဓကတော့ထိတ်ဆုံးမှရှိတာပေါ့နော်ဂေါတမဗုဒ္ဓကလည်းမဖြစ်ခင်တိဒ္ဒမင်္ဒဘုရားနဲ့လောကမှာမွေးဖွားလာခဲ့တယ်သူသည်လူသားတယောက်ပါအချမ်းကံနဲ့မွေးတာမဟုတ်တော့ကောင်းကံနဲ့မွေးတာနော်ကြောင်းကံနဲ့မွေးတာမဟုတ်တာသတိထားကောင်းကံနဲ့မွေးတယ်ကြောင်းကံနဲ့မွေးတယ်ပြောမှဖြစ်နေမှာကောင်းကံနဲ့မွေးလာတယ်အိုးကောင်းတာတော့ရမ်းစရာကောင်းအောင်ကောင်းလား
قولوا لي قولا لي سلاف واجن تو بيملو مويدا كاما يتين جبان مويدا لي مخابو بيو لي أمريكا أطيئة تان تو تان جيمي لي مويكي على لي مخابو قولوا لي أني لي با بيو يكن يكن لي مطوانا ملانا تيجين أوجي جي أوني على لي مخابو لومبي دامو إنجين دوما موي ملوغو مدويغو โอ้อินเนี่ยแค่เนี่ยลาไล่ดามายาดีเวอดุยเดมาลาไล่ดาอนาบวรเนี่ยอินเนี่ยกันเนี่ยกายจาลาราโอ้อแท้มาชื่อได้ตาเยกันเนี่ยป่าราบ่เลยดาเนี่ยลาไล่ดาดาเนี่ยก้าวไล่ดาหลุပြောดาเนี่ยยออยู่บาหลุไปขึ้นดาบ่จ้ะ ပြာနာဘွားတော်မှာလေဒါနာပါရမီဒါနာဥပါပါရမီဒါနာပရမတ္တပါရမီကိုဖြည့်ခဲ့တာဖြစ်တဲ့အတွက်ဒီသားလေးရာလေကုသိုလ်ကံပြည့်နေတာအကောင်းကံခေါ်တယ်ပြောင်းကံမဟုတ်ဘူးဒါမဲ့ကံပါရမမင်းနဲ့နော်ကံပါဘွားသင်္ခါရကံပါတဲ့အတွက်ဖရာလောင်းပါလည်းပဲအဝိဇ္ဇာတဏဥပါဒံပါလာပိတာကိလေသာဝင်လာတာပဲဒါမဲ့ပါရနဲ့ထူတာတော့ကိုယ်သွားတာပေါ့နော်အဲ့ဒါလည်းဗျာမွေးလာတာအိုးရွှေရွှေရှူရှူပဲ ကိုလိုလီဝန်ဆောင်နေမွေးတာမဟုတ်ဘူးအခုမှခင်မီးပြီးတော့မလေးပညာတတ်တွေကကိုယ်ကိုမွေးတာလို့ပဲပြောမွေးတာတူတူပဲဘာမှမထူဘူးညစ်ညစ်ပန့်မွေးတာကြီးပဲဖျားလောင်းလည်းမွေးတာတာမှန်ပေမဲ့သူလည်းတူတူပဲလေမွေးတာလမ်းလျှောက်တာလျှောက်တာပဲလေဗျာအဲ့မှာကိုတရှိတယ်လေဖျားလောင်းမွေးပြီးတဲ့နောက်မှာရေးဘူးရေးအခုခေတ်လည်းရေးဘူးရေးပုံမှာပေါ့ကန့်ရှိတယ်လေအိမ်မှာ အခုတရှိတဲ့အိမ်ကအဲ့တားတော့ဘုတန်ရှင်တော့ပြရတာဒါပေမဲ့လမ်းလျှောက်တယ်လေကိုလိုဆိုတိဆိုပြမဟုတ်ဘူးဟောဘီအသက်20နှစ်ကိုတကယ်ဆိုဦးဇင်းတို့တရားရာသိနေပြီပေါ့နော်သူ20နှစ်ကိုမှကံကိုအပြည့်မြင်သွားတာကောင်းတာတွေပြောင်းတာတွေဆိုးတာသူမျိုးချင်းဘူးကံကိုပြည့်မြင်ဖို့လိုတယ်ဦးဇင်းတို့ကမဟုတ်ဘူးကံကိုပြည့်မြင်ဖို့ဒီစကူလာရင်သွားပြည့်မြင်တာကောင်းတာတွေကိုကောင်းတယ်မြင်တယ်ပြောင်းတယ် ကောင်းတယ်မြင်တယ်ပြောင်းတယ်ကောင်းတယ်မြင်တယ်အဲ့ဒါအမှားတစ်ခုကံကိုပဲပြင့်မြင်ရတယ်ဘုရားကံကိုပြင့်မြင်တာပါတတိထားဖို့ပြောတာပါအဲ့ဒါနဲ့ဗျာ20နှစ်ကိုတွေ့တယ်ဇာတိကိုသူတွေ့ဘူးဘာဖြစ်လို့သူမွေးပြီးပြီလေဇရာသွားတွေ့တယ်အိုရာပြီးတော့ဗျာဒီ နာရာ ပြီးတော့မရဏသေးတာအဲ့ဒီသုံးခုကသူ့အတွက်တော်တော်ကိုရှော့ဖြစ်စေတယ်ကိုကသာမဖြစ်တာဗျာဟောအိုတဲ့ပုဂ္ဂိုလ်တွေ့တဲ့အခါခန္ဓာရှိတဲ့ပုဂ္ဂိုလ်ကအိုတက်ပါလားသူတော့အိုရင်ငါလည်းအိုအောင်ပါအဲဒါမျိုးလာတာကိုအဲ့လိုမဟုတ်ဘူးအဖောက်ဖောက်တော်တော်အိုသွားပြီနော်ဒါပဲငါလည်းတကယ်တလို့အိုမှာသူ့လိုလေး ဘလို့အကြီးဒီလိုအမတီလိုတော့အမသွေးကိုမတွေးဘူးအဲ့ဒါအဝိဇ္ဇာပေါ်လေအဝိဇ္ဇာမတွေးတော့လေတဏှာကြိုက်တာပေါ့ပြန်လောက်အဝိဇ္ဇာမနိုင်ဘူးပြန်အဝိဇ္ဇာပြန်လောက်ကတ်လို့မရဘူးမြင်တယ်အော်အိုတက်ပါလားဒီခန္ဓာကိုရှိတဲ့ပုဂ္ဂိုလ်တည်းဒီလိုပဲအိုရမှာဒီခန္ဓာမျိုးငါမှလည်းရှိနေတယ်ငါလည်းအိုရမှာအိုကင်းကအိုမယ်ဆိုတော့တိထမှာကြိုတင်ပြင်တာလေ ဦးဇင်းတို့အိုရာတော့အိုမမသိဘူးအခုကြည့်ပါလားအိုရွားတယ်လေအများကြီးပဲအိုပဲလေအိုရွားတယ်အိုမရွားတာလေအမ်းလေးမသိခင်ရွားအေးဘောမပူနဲ့ငါပြေလဲပဲလက်လက်နဲ့လေမပြေမလို့ခုံရအောင်မှမြောင်သေးတယ်ပြီးတော့လေငရေကြတဲ့အိုးလေအိုးလေဒီအိုခုံရအောင်မှအမ်းလေးတို့ယူချလိုက်အောင်မယ်သူ မလည်းမရှိဘူးသူတို့ကံကိုအပြစ်မမြင်ဘူးဆိုးတာကောင်းတာပဲသွားသွားအပြစ်မြင်နေတာကောင်းတာမြင်တော့ကြိုက်မှာပေါ့ဆိုးတာမြင်တော့မကြိုက်ဘူးလေကောင်းခြင်းဆိုးခြင်းအဓိကံကိုကန့်ရှိခြင်းမရှိခြင်းအဓိကအဲ့ဒါဦးဇင်းကမြင်တတ်အောင်ကြည်ရတာလောကုတ္တရာဆိုပြောလိုက်တာနဲ့စိုးစိတ်သွားကြိုက်နေတဲ့အောင်လေဘာကြောက်လောကုတ္တရာကြိုက်ဖို့လိုအပ်တယ်လဲဆိုတာကိုဟိုဘက်ကရှိတာအပြစ်မြင်မှရမှာဟုတ် ဒီတိုင်းပဲလေရူပါဇာရူပါဇာတက်တဲ့ခါမှလည်းပရမဇန်ဒုတိယဇန်တတိယဇန်တက်တဲ့ခါမှလည်းကိုယ့်ဘက်အပြစ်မြင်ပြီဒီဘက်ကိုအကျိုးမြင်မှတက်လို့ရတာလေဗျာ
အခုဘာအပြင်းမှလည်းမမြင်နဲ့ခက်ပြီးအကျိုးလိုချင်လို့တရားလာထိုင်မှရှိတာအေးပေါ်အကျိုးဝင်ပြင်ပြန်မတော့တာကံကောင်းအပြင်းကိုမမြင်သေးတဲ့ရွေးအကျိုးမတော့မှရမယ်ဘာဖြစ်လို့ဟိုဘက်ကိုစွန့်ကျင်တဲ့စိတ်ကောင်မှရှိမှမရှိတာအပြင်းမြင်မှစွန့်မှာဘို့ဗျာအခုတရားနာမင်းသားမြင်ပြီးအပြင်းပြီးတော့နာတာအိုးခန္ဓာရှိနာတတ်တာပဲငါမှလည်းခန္ဓာရှိတယ်ငါလည်းနာရအောင်မယ်ပြောမှာမင်းအခုနာနေလို့လားအိုးညံမြတုံးလိုက်လေအခုမနာပေမဲ့နောင်နာမှာပဲလေပြောမှာတချို့ကမရရှင်ဘာကူလာတို့များတက်တလို့မနာဘူးကဘာတဲ့နေပြေခဲ့လို့မနာတာလေကိုကမနေ့ကမှတရားနာပြီးတော့မနာရင်လို့ရမလားအခုတော့မှကောင်းကိုက်ချင်းကြီးကိုကကဲ့ရတာနဲ့တရားကဲ့ရတာနဲ့ကောင်းတာပါရှိတော့ကောင်းတာတခုပဲရှိတယ်ဗျာပါတယ်ဟုတ်ကိုသူတွေကတော့ခက်တာကိုနောက်ဆုံးတေးတာသွားတွေ့တေးတာဆိုဆုံးတယ်အိုရာတေးတာမဟုတ်ဘူးနာရာတေးတာမဟုတ်ဘူးအိုလည်းပဲရှင်ရသေးတယ်နာလည်းရှင်တယ်ရှင်ရသေးတယ်တေးတာရှင်တယ်ခွင့်မရှိတော့ဘူးပြောမှာပေါ့အဲတေးတော့ခန္ဓာသေးသေးဖြစ်တာပေါ့ဘာလဲရှင်ဖြစ်တာပြောတာလားသူကချင်းချင်းဖန်ဖန်ကံကိုအပြည့်မြင်ဖို့စိတ်မကူဘူးမနောက်ဘွားချင်မလို့ခန္ဓာတည်တည်ရတာပေါ့နုနုဖက်ဖက်ရတာပေါ့။ဩနုနုဖက်ဆို jelly fish ပြောတာလား။လူတွေကအဲ့လိုမျိုးကံကိုအပြည့်မမြင်သေးတဲ့ရွေးခန္ဓာမှာဒုက္ခပတ်တော့မှာကင်းမှာမဟုတ်ဘူး။အဲသူတို့ကတော့ကြွားလိုက်တာသူတို့လေတော်တော်ပြောတတ်တယ်ပြောရမှာပေါ့။မွေးကလေးများကြားခံလာမသိပါဘူး။ဒုက္ခသမုဒယနိရောဓမဂ်ကဒုက္ခသမုဒယနိရောဓမဂ်ကပြတ်တူရွလူပဲပြောတတ်လိုက်တာဒုက္ခမလို့ဘဇဝရနဲ့ခန္ဓာဒုက္ခခန္ဓာမှန်တဲ့ဒုက္ခဘာဟုတ်ခန္ဓာဒုက္ခပြောတာလဲကိုမသိဘူးဉာဏ်မပါပဲနဲ့ဒုက္ခလို့သိဖို့ကမဖြစ်နိုင်ဘူးဘုရားတော်သင်ညာနဲ့မှတ်တာပေါ့ဒါကြောင့်သင်ညာနဲ့မှတ်ထားတဲ့ဒုက္ခကိုဒုက္ခလို့မြင်ယုံနေရတော့ဒုက္ခမတော်မှမကင်ဘူးဒီတိုင်းပဲတဏှာကြောင့်လည်းကြိုးစားမှာဟုတ်ဘူးအခုတရားနာမင်းသားတော်တော်လန့်သွားတယ်သိချင်းတရားမှာကြောက်စရာအကောင်းဆုံးပဲဘုရားကဘာဖြစ်လို့အိုတဲ့ပုဂ္ဂိုလ်နဲ့နားမှာထားပြီးနေလို့ရတယ်။နားတဲ့ပုဂ္ဂိုလ်နားမှာကိုအိပ်ပြီးနေလို့ရတယ်။သေသွားတဲ့ပုဂ္ဂိုလ်နားမှာအလုံးစုံခုနဲ့ပဲအိပ်လို့ရပါ။ပြီးရင် finish လုံးဝပြတ်ကွက်သွားမှာနော်။ကိုယ့်ရဲ့ဘဝတွေကလုံးဝထွက်သွားမှာ။ပြီးရင်ဝိပယောကောအချစ်ဆုံးပုဂ္ဂိုလ်နဲ့အဝေးဆုံးရောက်သွားမှာ။ဘယ်လောက်ကြောက်စရာကောင်း။ဒါကြောင့်မို့လူတွေကမတည်အောင်ဆိုပြီးတော့စေုံမှလေဆံဝန်ခါရတာနဲ့ဩမျက်နှာကလေးနဲ့ပြောရတာနဲ့ဒီလိုမျိုးချစ်တဲ့သူတယောက်တေမာကြောက်လို့အဆက်ကွဲခံပြီးတော့ရှိသမျှသိခါကြခံပြီးတော့တောင်းပန်နေရတာမတည်တတ်တဲ့ပုဂ္ဂိုလ်ရှင်မတောင်းပန်စရာလို့ပေါ့စဉ်းစားဖို့ပြောတာနော်အဲ့ဒါသာမန်ဒုက္ခပဲရှိသေးတယ်ဗျာခန္ဓာထဲမှာလေနာယီစက္ကန့်မလန့်ပျက်စီးနေတဲ့သဘောတရားလေးတွေကိုမတွေ့သေးလို့ဖះလောက်အဲ့လိုဒီတွေ့စရာမလိုဘူးလေဒီလောက်ကြီးကြီးမားတွေ့တာနဲ့သူ့တွေ့တော့ကောင်းပြီဖားလို့ပါ renunciation ပဲသူကအရာရာဆုံးမရဘာဖြစ်လို့အရာရာကိုကမဆုံးနိုင်ဆွဲနေတာဆိုတော့ပစ္စည်းကကိုကိုဆွဲထားတာမဟုတ်ဘူးအဲ့ဒီပစ္စည်းကိုဆွဲနေတဲ့တဏှာကကိုကိုဆွဲခေါ်တာလားအဲ့ကြောင့်အရာရာကိုမဆုံးနိုင်ကံများဆိုးကျင်တာလားကံများကောင်းကျင်တာလားပြောတတ်ဖို့ဆုံးဖို့ကြိုးစားပါတယ်ဆိုပုံမှာဆွဲเสียတာကထပ်ပေါ်လာသေးတယ်ဒါဟုတ်လားဒါပေမဲ့လေနောက်ဆုံးချိန်ကိုကြောင်းနေတဲ့ပုံကိုဆိုတော့လည်းပဲဆုံးဖို့ကတော့လွယ်သွားတာပေါ့လေပါဝရှာတာလေလောကီရှာတာမဟုတ်တော့30ဘုံရှာတာမဟုတ်တော့ဘောတန်းတာမဟုတ်တော့သူလိုချင်တာဘဝမဟုတ်ဘူးဒါသူကအဖြစ်ထုတ်ပြသွားတယ်ကောင်းကံနဲ့မွေးဖွားခဲ့တဲ့ပုဂ္ဂိုလ်တယောက်သူလောက်ကောင်းတာသူပဲရှိတယ်ဆရာနှစ်ယောက်နဲ့သွားတွေ့တယ်အာလာရာဘုဒ္ဓကံတမန်ရင်းမဟုတ်ဘူးရူပါထဲမှာကိုမဟုတ်ဘူးအာရူပါစင်ချင်းရှိတယ်အာရူပါမှာကုသိုလ်၄ပါးရှိတယ်အာကာသနိစ္စယနာဝိညာဉ်စယနာအကုဉ္ဇယတနာ၄ဝတ္တဉ္ဇနာဉ္ဇနာဆို၄ပါးရှိတယ်အဲ့ဆရာ၂ယောက်ကအဝေါ်စရာတစ်ပါးကအာကိဉ္စင်ယတနာထိရတာလေတစ်ပါးက၄ဝတ္တဉ္ဇနာဉ္ဇနာထိဘာကြံသေးလို့ပြောင်းတဲ့ထဲမှာကောင်းကျယ်ကတော့လက်လန်အောင်ကောင်းတယ်ပြောမှာပေါ့နော်ခေစကားလေးတော့လည်းတစ်ခါပြောပြရစေအောင်ဘုန်းကြီးကအာစကားပြောတာကြီးကတမျိုးပဲလို့တွေးနေဦးမှာနားလည်အောင်လည်းပြောသေးတာကိုဗျာခြေစကားကြီးနေပဲပြောနေလို့ဆင်မပြေဘူးလေနားလည်ပါဤလို့
ဟယ်လိုလို့လို့ဆရာမပြောဘူးလीနော်အဲ့တော့ဒီခါကျရင်သုံးတာလေးတော့အဲခင်မြောင်သုံးတာတော့ဟုတ်ပါဘူးခင်နဲ့မြောင်သုံးတာပါနော်ဟာဘုရင်တို့ခင်မြောင်ပဲလောက်မှာခင်မမီလို့ဘုန်းကြီးနေတာပေါ့ဗျနော်အဲ့ဒီမှာအရူပဇံမှာတတိယဇံရဟန္တာရဲ့ပုဂ္ဂိုလ်ရဲ့စတုတ္ထဇံရဟန္တာရဲ့ပုဂ္ဂိုလ်ရဲ့နှစ်ယောက်သူတို့ရထားတယ်လို့သူသားပြောရတာပရမတရားနဲ့သွားတွေ့တဲ့အခါမှာအာလာရခေါ်တာပေါ့နော်သူရသွားတယ်ကြာသွားတော့ပြန်ကြည့်တယ်သူတို့ကဘိညာဉ်တော့မြန်မာပေါ့လေသူတို့တော့ခက်မှန်မထင်ဘူးကြည့်လိုက်သွားတွေ့ဘုံသွားတွေ့တာလေဘုံကတခြားဘုံဘဝတန်ခါနေပြီလားသင်္ခါရပစ္စယဝိညာဉ်ဆိုဘုံဆိုဝိညာဉ်ပဲဘာရှိမှလဲ ပညာရပိစံနာမရူပံနန္ဒူရုပ်တွေရှိမယ်နန္ဒူရှိရုပ်ရှင်ပဲပတ်လာမှာတော့ဗျာတူမလို့ကျင်တာကြီးပြန်ရမှာမှားနေတယ်အဲ့ဒါနဲ့ဆရာနဲ့သွားကြည့်တာဆရာတတိယအကုန်ပဲလားအကုန်ပဲသူအကုန်သိသွားပြီအဲ့ဒါအလာရပြောဟာငါလဲဒီလောက်ပဲသိတယ်ငါသိသလောက်မင်းသိတယ်မင်းသိသလောက်လဲငါသိတယ်တူတူပဲ ဒါဆိုရင်အာလာရတို့ဥဒကတို့ဘာကြောင့်ဒီခန္ဓာဒုက္ခရောက်မှမသိတာလဲကျင့်ခန္ဓာမှာမဟုတ်တာသူတို့ကသာသနာနဲ့ကြုံတွေ့ပြီးတော့လေသစ္စာတရားကိုနားနဲ့ကြားဖို့မှာခန္ဓာဒုက္ခဆိုတာမြင်တာဘဝရဲ့ဒုက္ခဆိုတာမြင်တာအာရပမိနာမဟုတ်ဘူးအဲ့ဒါကြောင့်ဘုရားဘာသာဖြစ်ရတာမြတ်တယ်ပြောတာအဲ့ဒုက္ခသစ္စာကိုမြင်မှမြတ်တာ ကံကောင်းရုံနဲ့မြတ်တယ်လို့ပြောရင်အရှိလက်ပိုင်းမှာဘယ်လိုလုပ်မှာလဲအင်းကိုလာတော့ပြင်းအောင်ပြင်းသေးတယ်အဲ့မှာဘောလုံးမတရားကိုငှားတာကိုကြည့်အောင်ယူရိုတန်း300ကိုကံကောင်းလို့ဆိုတာဆူတောင်းလीဒေါ်လာ60တလို့ကမှတရားဖြစ်ဖြတ်လူနေတာဒီကောင်စားနေပဲတလို့ အဲ့လိုဖြစ်နေတဲ့လူတွေကဒေါ်လာ300ရတန်းလက်ခပဲရှိသေးတာဘဝအတွက်အမခန္ဓာမဟုတ်သေးဘူးကံကောင်းတာပြောပြတာတခါကျကိုကိုလေးအထင်ကြီးနေတတ်တယ်ကံကောင်းတယ်လို့ထင်တိုင်းထင်တိုင်းကိုယ့်ထက်ကံကောင်းတဲ့ပုဂ္ဂိုလ်အများကြီးရှိတဲ့စကားကိုကြည့်တာမစ်ရှင်နရီပေါ့နော်သာသနာပြုခန်းကဏ္ဍမှာဦးဇင်းတို့အရင်ကဆိုရင်တော့မြင်ဘူးတာပေါ့နော် ကံကောင်းတဲ့ဆိုတာကိုယ့်ရဲ့ကံကောင်းတဲ့အများကြီးရှိသေးတယ်။လမ်းစရာကောင်းလောက်ကိုများတာ။ဒါကြောင့်ကံကောင်းကြရတယ်ပြည့်စုံတဲ့ရတယ်ကိုမဟုတ်ဘူးဆိုတာကိုသိထားဖို့လိုအပ်တယ်။သာသနာပြုပုဂ္ဂိုလ်ထဲမှာပုံရိပ်မင်းလောက်ကြည့်ချင်ခန္ဓာမှုဘယ်သူမှခံစားမှာမဟုတ်ဘူး။သွားနေတာကြည့်ပါဋိကံဆိုတာ။သွားကြည့်ရုံနဲ့တော့ပဲသိနေတယ်ဗျ။ကြည့်ချင်ခန္ဓာလိုက်တာ၄ရာပေါ်ကြည့်။ ဘင်းရွေးရဲ့ဗမာနိုင်ငံအခုဦးဇင်းတို့ဆိုပါစို့နောက်ဆုံးမြူးဇစ်ပေါ်တော့ကိုယ်ကနောက်ဆုံးမြူးဇစ်အဲ့ဒါဦးဇင်းတို့ခန္ဓာလာပြီတဲ့ဖာဆိုင်နန်းတော့သွားကြည့်လေဒီကတထောင်းတော့ရှိတယ်ယူနက်စကိုမှတ်တမ်းခံမာရီနဲ့ကြည့်ချက်လိုက်တာဒေါက်တာဩဘယ်လောက်ပဲကြည့်ချက်ခန္ဓာတဲ့အရာကိုပိုင်ဆိုင်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ် သိခြင်းတရားမနှုတ်ဆက်နဲ့အားလုံးထားခဲ့ရတာပါပဲထားခဲ့လို့ဆိုရှာတာပေါ့သုံးကျင်လို့ရှာတာဒါမှထားခဲ့ရတာဒီတိုင်းပဲကံကိုစလို့လုတ်ခဲ့တယ်ဒါပေမဲ့သိခြင်းလို့လုတ်ခဲ့တာမဟုတ်ဘူးလေ့ကျင့်လို့လုတ်ခဲ့တာဒါပေမဲ့ကိုမြုံနေတယ်လို့ဖြစ်လာတာကံတဘာဝပဲတောင်သိသိထားဖို့အဲ့ဒါကြောင့်အာလာရလည်းလုံးမမီဘူးတိတ္တထာလည်းလုံးမီတယ် ဗုဒ္ဓဘာသာဖြစ်တာမြတ်တယ်ဆိုတော့အဲ့ဒီတစ်ချက်ကြောင့်မြတ်တာကံကောင်းလို့မြတ်တာမဟုတ်ဘူးကံပြောင်းလို့မြတ်တာမဟုတ်ကံပြောင်းလို့သာမြတ်တယ်ဆိုမှမိစ္ဆာတိတိယူတယ်မဟာဗိမာကိုယ်ကြီးနေဦးမှာမင်းတို့ကြီးကြီးကျယ်ကျယ်ဗုဒ္ဓဘာသာမနေ့ကမှဖြစ်တာဗျာကံကောင်းတယ်ပါလားလောက်ပါကြီးတာပေါ့ပြောမှာတရားနဲ့တော့ပြန်ကြည့်ရလေမဟာဗိမာဆိုဘယ်လိုမှာတော့အဲ့တော့ကံကောင်းချင်းကံက
Kataminami. Tajambo, renounce. Sombo Sinin. Toby, Himasem Libao.
အဲ့ဒါကိုသူဆရာမြောက်ဒီမှာနေပါမင်းလည်းအောင်ချောငါလည်းအောင်ချောအဲ့ဒါမျိုးဆရာခင်းတာတော့ခင်းတာပေါ့နော်ဒါကိုလူကျင်လို့လာရှာတာမဟုတ်ဘူးဒါကိုမလူကျင်လို့လာရှာတာထွက်သွားတယ်ကိုယ်စင်ပြောလို့မရဘူးကိုယ်ကိုက်နေနေမှာဘာဆိုတော့ကမ်းလည်းပြောင်းနေသားအရာရာအခုတည်းမြင်းနေမြင်းမနေပြီသားကိုဘယ်တော့မှမြင်းမမြင်းမအမြင့်ကိုရောက်တာဟာခြားတဲ့အချိန်မှာသူများတဲ့ပိုနာတယ်ဆိုတာနားလည်တာပူတော်တာဘူးပြနောက်တဲ့ဥဒကရမှာပေါ်လာတဲ့သွားတွေ့တယောက်ချင်းနေဝသညာနာသညာတနာစံတည်းရနောက်ထပ်ရစရာရှိတော့နေဝသညာနာသညာတနာဆိုတာ30ပုံမှာအပြည့်ဆုံးကိုယ်စံမှန်တဲ့မှာလို့ပါဘူးဘာဖြစ်လို့စံတည်းမွေးတာရှိနေမရဏသေးတာရှိနေတယ်မွေးတာသေးတာကိုမလို့ကျွန်တော်တရားရှာတာအဲ့ဒီကတရားတရားမဟုတ်ဘူးနော်ကုတ်တရာလို့ခေါ်တယ်ဒီထက်မှမရှိဘူးဒါပေမဲ့အဲ့ဒီလောကီကိုအပြည့်မမြင်သေးတဲ့ရောကုတ္တရာကတ်လို့မရဘူးလောကီမှာလောကဤလောကဆိုတာ30ပေါ့ဤဆိုတာလဲပြီးတော့ရှိနေတာကြည့်မယ်နော်အဲ့ဆိုရင်လောကုတ္တရာဝင်ပေါ့မယ်လောကုတ္တရာဘာဖို့အတွက်ဒါအခြေခံပြောပြတာဘုရင်တော်ကလေမလေးနိဗ္ဗာန်လိုချင်တယ်နိဗ္ဗာန်လိုချင်တယ်ဘာကြောင့်နိဗ္ဗာန်လိုချင်မှန်းလဲအဲ့ဒီဒုက္ခရောက်လို့ပါအဲ့ဒီဒုက္ခရောက်လို့ပါဆိုတဲ့လူကိုဖြစ်တခါပြေးပါလားမေးနေမှာတော့အဲ့ဒီဒုက္ခရောက်ပါလေဆိုလူတယောက်ကိုလေစိစိဥစ္စာများချပေးလိုက်မိသွားမှာတကယ်တကယ်ကံရအပြစ်ကိုမြင်ပြီးဆိုရင်ကံဘလောက်ကောင်းကောင်းကောင်းတယ်လို့မမြင်တော့ဘူးဒါ renunciation ခေါ်တယ်အရာရာဆုံးဖို့ဆင်တယ်ကိုယ်ကဆုံးကျင်နေဆိုတခြားရမို့စားစရာမရှိလို့ဆုံးတယ်လို့ပြောတာစားစရာဝတ်သားမရှိလို့ချိန်မောင်ကျက်တယ်လို့ပြောတဲ့လူဖြစ်နေတယ်သူကတော့ချိန်မောင်နေမှစားတယ်တွက်ကြည့်လိုက်သူအိမ်မှာချိန်မောင်ကိုဝယ်စားနိုင်တယ်ဝတ်သားဝယ်စားနိုင်လို့ဝတ်သားနဲ့ချင်းမနှစ်ခုရှိတဲ့ theme မှာဝတ်သားမစားကျင်တော့လောက်အောင်ကိုချမ်းသာတဲ့ပုံပုံမို့လို့ဝတ်သားမစားပြောရင်ဟုတ်တော့တော့အခုလေဦးဇင်းတို့ဒီတိုင်းပဲခန္ဓာကိုစွန့်ကျင်လောက်အောင်အသိဉာဏ်ထက်တာမဟုတ်ဘူးဒုက္ခမြင်တာမဟုတ်ဘူးကြီးကြီးကျယ်တဲ့နိဗ္ဗာန်တန်ပစ္စယနိဗ္ဗာန်ကိုမြင်မှပြောပါလို့ဘသူကပြောလိုက်တာမသိဘူးလေရှင်မြတ်တို့ပြောတယ်အဲ့မနေတဲ့နဲ့ပုံရနာမပြောဘူးကံရဲ့အပြည့်ကိုမမြင်သေးသေးဘူး။ကံကင်းရကံဝင်ပြတဲ့နိဗ္ဗာန်မရောက်ဘူးဆိုတာကြောင့်ထားတာ။အဲအခုကံရဲ့အပြည့်ကိုပြောပြတာ။အခုတရားတော်မင်းသားမြင်သွားတယ်။လောကီဘုအဲ့ဆိုဘာလို့ရှာမှာလဲ။လောကီတော့ရှာစရာမလိုတော့ဘူး။လောကီကအမြင့်ဆုံးကကံပြောင်းတာအမြင့်ဆုံး။အနည်းဆုံးကကံဆိုးတာလေ။ဘာပါနေလဲ။ကံပါနေတယ်။ကံဒီဘဝရဲ့သင်္ကေတာဒါကံကင်းတာမဟုတ်တော့လောကီကကံကင်းတာမဟုတ်ဘူးကံဆိုရင်ဆိုမယ်ကောင်းရင်ကောင်းမယ်ကြောက်ရင်ကြောက်မယ်မိန်းကတော့ကံပါတယ်ကံဒီဘဝဘဝဒီဒုက္ခအဲ့ကြောင့်ပိစုပါဒနဲ့ခန္ဓာဒုက္ခဆိုခေါ်တာပေါ့လူချင်းဘူးတော်ပါပြီတန်ပါပြီသူဘဝမှာဒါနလည်းလောက်ခဲ့ပို့ပြီသီလလည်းစောင့်ကြည့်ခဲ့ပို့ပြီသမထလည်းပွားပို့ပြီမပွားဖို့တာဝိပဿနာတစ်ခုအကျတယ်အခုသမထတိပြောမှာပေါ့နော်ဝိပဿနာရင်မပွားဘူးအရင်ကပွားဖို့တာလားမပြောနေအခုပွားတာပြောနေတာလေအရင်ကပွားခဲ့ဖို့တာပေါ့ခရလောင်းနေနဲ့နုလောမဉာဏ်ထိတာမြောက်တာသင်္ခါရုပ္ပကဉာဏ်ထိမြင်တဲ့ညောက်တယ်လေဉာဏ်စဉ်ဆယ်ပါးရှိတယ်လေတွေ့မှာပါမပူပါနဲ့သမထနာဉာဏ်တို့ရေယဉာဏ်ဘေကဉာဏ်ဘေယဉာဏ်တို့ကဖျားလောင်းတွေအော်ဒီလိုမှော့နေတာဒါကြောင့်မို့ဒုက္ခဆိုတန်းတည်တယ်သူတို့ကမဆန်းဘူးအခုသူကံကိုမြင်တယ်ကံဆိုတာဘဝဘဝဆိုတာဒုက္ခပဲဒုက္ခဆိုဘာပြောတာလဲဇာတိမွေးရတဲ့ဒုက္ခမရဏတရားရတဲ့ဒုက္ခဒါကြောင့်မို့ဓမ္မစကြာမှာအဲ့ဒုက္ခကို definition ဖွင့်ပြတာပြေးမှာပေါ့ဇာတိပိဒုက္ခဇရာပိဒုက္ခပြာတိပိဒုက္ခမရဏပိဒုက္ခအဘိဟိတံပြောကဒုက္ခပိယဝိကဒုက္ခယမေသနလပိတံပိဒုက္ခတံခိရဏပိစုပရဏခန္ဓာဒုက္ခပေါင်းလိုက်ရင်ဘဝဒုက္ခပဲလို့ပြောလိုက်တာ။ဒါကဘုဆုံးအဲ့လိုဒီမမြင်ဘူးလေ။ထပ်ပဲဖတ်တတ်တာ။မှတ်ပဲမှတ်တတ်တာ။တိတတ်တဲ့ဉာဏ်မပါဘူး။ဒါကြောင့်ဘုဆုံးကံကောင်းခုထိလုံနေတော့နောင်နဲ့လုံနေအောင်ပါပဲ။ဒါကြောင့်မို့လောကီခေါ်တဲ့ကံရဲ့အပြည့်ကိုမမြင်သေးတဲ့ွေလောကုတ္တရာခေါ်တဲ့ကံကုန်ခြင်းရဲ့အကြောင်းကိုဘုဆုံးရှာမှာဟုတ်ဘူးအခုလောကီကံเนาะကြည့်မှာကို
لوجرام كده دوما لوجرام دوما هو لوجرام لوكانه اوترا سوليو سكانكو باكاباني فوسوراغا كامالاكاين كو فيتنا بيلي دا ليك خوري وما زغا ما لين لو يجورا رو مشيو بونو بالي ما شي باره بيرو انجلش كاما شي باره This is a box. This is a box. Two. Little bit of. Well, one. Consonant word. Little bit of. Tara Bili. Tara. Bili. Tara. Bound. Yeah. Umas. Seglon. Kibala. Tara. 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 Bili. Pony. Leave it there. Not ten. Each other. And love him. Happy. Pound. Yada. Oh. Himali kaha ji nawa uha tara li paung lai ku phit da ba le lokotra so da loka so da 30 da paung 30 da paung 30 da paung do khan di da kan a khan di da polara ga bowa yama ga dukha ta loka ba hobi no naw da outra di na outra so don ne lu yo da လုံးတယ်30ဘုံလုံသွားတယ်ဟာ30ဘုံလုံသွားတယ်ဆိုတော့ဒီဝိုင်းချဲ့နေတော့လုံသွားတာလားလို့ထင်အောင်ပါဟုတ်ကဲမရှိတော့တာဘုံမရှိဘူးကံမရှိဘူး1 ဖြူဒုက္ခမရှိဘူးလို့ပြောတယ်เนาะမိမသိနေတယ်တော်တော်ဒီလောက်တော့သိဖို့လိုတယ်လေအခြေအနေဒီလောက်ပြထားပြီတော့ဒီလောက်မှမသိနေပါဘူးသိဘူးတမန်သိနေတော့တရားမှန်တာသိစင်မဖြစ်ဘူးเนาะ မှန်မှအတင်းတယ်အဲဆိုသူကသုံးတာကတော့လောကုတ္တရာမှာလောကဩတ္တရာ30ဘုံလွန်တယ်ဆိုတာတခြားပြောတာမဟုတ်ဘူးเนาะ30ဘုံမှာရှိတဲ့အရာသူ့မှာမရှိတော့ဘူးလို့ပြောတာ30ဘုံမှာရှိတယ်ဘုံရှိတယ်ကံရှိတယ်ဘဝရှိတယ်ဒုက္ခရှိတယ်ဟုတ်ပြီเนาะအဲ့ဒီဒုက္ခဘဝကိုမြင်အောင်ကြည့်ဇာတိရှိတယ်ဝိရာရှိတယ်မရဏတည်တာရှိတယ်အဲ့ဆိုဩတ္တရာလွန်သွားတယ်ဆိုတော့ဇာတိကိုလွန်ရင်ဝိဇ္ဇာအကြ
no tobo pa pe ba uzo no lo le ba lagu radia she ba amali ba bu le ba mali ba bu le ba tai lwe ku da be ai tai lwe ku lo be dia mi ya na la mi yo tat na le a lo ba no ai so yin logi ma shi da ne logodra ma shi da mu tu de che ko uzo no wa logi shi da ne de logi ya kan shi de kan shi de de ko wa shi de ko wa shi de de ko thong ma shi de ai dukkha ko mian pya me so yin ဒီဓမ္မစရာတရားမှာလေအဲ့တမျက်နှာလောက်ကြက်တာတမျက်နှာကိုမရှိပါဘူးတစ်ပိုက်လောက်ပဲရှိမှာပါစာတိပိဒုက္ခစရာပိဒုက္ခပြာတိပိဒုက္ခမရဏမိဒုက္ခအပိယေတံပြောကောဒုက္ခပိယေဝိပြောကောဒုက္ခယံပိစနလပတိတံပိဒုက္ခတံကိရေနပိစောလနကနာဒုက္ခဒါတိကြက်တာတော့ပြီအဲ့ဒါဘဝပဲဘဝဆိုတော့ကျမ်းပေါ်ကံဥစ္စေတော့ကံကိုမမြင်ဘူးဘဝဝယ်သွားမြင်တာဘဝဆိုတာကကံမွေးလို့ရလာတာအဲ့ဒီကံကိုမွေးပေးတာကအဝိဇ္ဇာအဝိဇ္ဇာကိုတံပြစတော့နဲ့တွိုင်းတော့ကိုရှင်းတာပေါ့လေအဲဆိုဥစ္စေတော့ကလောကီမှာမနေခြင်းတော့လောကုတ္တရာမှာနေခြင်းလဲဆိုရင်လောကမှာရှိတာအာလုံးသူ့မှာမရှိတော့ဘူးလို့ပြောတာပုံလည်းမရှိဘူး간လည်းမရှိဘူးဘဝလည်းမရှိဘူးဒုက္ခလည်းမရှိဘူးအဲ့ဒါလောကုတ္တရာခေါ်တယ်အဲဆိုဥစ္စေတော့တရားကျင့်တဲ့ပုဂ္ဂိုလ်ရဲ့ရည်ရွယ်ချက်ကဘဝဒုက္ခနဲ့ပတ်သက်လုံးဝပြည့်စုံတာတရားကျင့်ဒုက္ခသမုဒယနိရောဓမဂ္ဂဆိုတာတစ္ဆောတိတာတိဒါကိုသိတယ်လို့အဲကြောင့်သိဆိုတဲ့စကားလုံးမှာဒုက္ခကိုသိတော့ပါမလားနာရာကျင်တာကြိုက်တာခက်တာတက်တက်ပဲဒုက္ခတော့မထင်နဲ့လေဟုတ်ပြီနော်အဲဆိုရင်လောကုတ္တရာဆိုတော့ကိုသိတော့မှာနော်လောကုတ္တရာလောကုတ္တရာသိမယ်ဆိုခဲ့တဲ့ကအဲ့လောကုတ္တရာရဲ့အဓိပ္ပာယ်လေးသိထားပြီးတော့ဆိုဆိုရင်30ဘုံမှာရှိကြရှိတဲ့ဘုံတွေ၊ကံတွေ၊ဘဝတွေ၊ဒုက္ခတွေလုံးဝကင်းသွားတဲ့အရာကိုလောကုတ္တရာလို့ခေါ်ပါတယ်။အဲဒီလောကုတ္တရာတရား10ပါးရှိတဲ့ဆိုတော့ဒါဗျာမိမမသိခင်ကတည်းကသိပြီးသားပါ၊မယ်လီပါ၊ပိုလီပါ။ဒီလူတွေလေတော်တော်တော်တယ်ပြောရမှာပေါ့။မိမမကျွမ်းကျင်နေတယ်၊မယ်လီပါ၊ပိုလီပါ။ကျွမ်းကျင်နေကြတာတော့တော်တယ်ပြောရမှာပေါ့။
तोडाबादी में तोडाबादी पो तगारा में तगारा में पो नागामी में नागामी वड़ा डे मेरा डे पो ओ तू यहाँ नहीं लाइक आ तगेरे के अच्छे ने यहाँ वो से जिलाने में लोग ना बाहर पूरे ताई वो दिया या ने अच्छी कहने से बात हुआ छापे राशि है लोगों ट्रा दिया का ऊपर ना ये अच्छी काम जा रहा लोगों ट्रा वहाँ मशी यहाँ के दर नहीं बन जाओ चिंदे सोये चिया में जिंगा वी प तना ओन्यागरिया वोटु सेवा मा बावारे पा वेन्ना जुन दाना जाऊं देंगे बीबी दीला जाऊं देंगे बीबी समझा जाऊं देंगे बीबी उपदना जाऊं मतियां देखो उपदना दी कं या बिलाकर कौन आने मोबू क्या आने मोबू सो आने मो क्या उड़ा हाँ चाउ से आई भी हो तभी डॉलर कैन कौन जी ना प्यार ये ऐरा जावे नो लोगो ड्रा मोया मनाया मदिया पिदे नहीं बन जाओ चिंदे सोये जिया में दिया का विपत्तना विपत्तना लगा कैन प्यार सीधा और भी विपत्तना दिया वो चिंजन जो बामिया आटो में पोगोरी में चिकन बोरिया शिकोशिया ताना लो में से नेसों चिकन लूज़ ऐसी मान लूज़ ऐसी मुझे बात तो लूँ मानो नो ऐसे में विपत्तना दिया वो चिंजन जो बामिया आटो दो में लोगों राजा के लिए मेरी बात पूरी वाह याशी जो नहीं बन जब मैं बुझे ने नहीं बन जाओ चिंदे ये ऐसे पोगोरिया लाइन नाम है सिकाई ला तियाया या चिकन या तो अभी सिमिया वीडियो दिया ना नहीं है लाभ है या ओ या ये अच्छी है या सुला करो तो ना नहीं जा पावे ना नहीं जा पावे तभी मैं कुआ खाना किया भी दें नहीं बनाओ चंदे सुई खाना अभी को प्योर दिया ना पिया है धाना लो लो जाला में चूगो ना ये खाना अभी या चंदा पारे समझा आठ हो गए दो जाला में बहुत जाऊंगो चाहिए ऐ बुआ को टमेटे से तना बोला डबा है आज अब तैयार ना रे खामा दुखा को तीजे लो ना रे सुई दुखा अच्छा वो म्यां म्यां प्यो हरे तैयार ना बो बुआ पाए ना आज या ये चीज़ है जीरा तो लाल सोन इन्हें बोल दी अभी बो ते तैयार ना जी या ना जी क्यों भी ना दिया ना जी माँ कैं सोचे ने जो दिया ना से आपको पाओ कैं काऊं सीधे दिया ला कैं प्याऊं सीधे दिया ला तो मो कैं प्याऊं सीधे दिया ला तो मो दुखा चाऊं प्योरे दिया ला दुखा चाऊं प्योरे दिया ला तो मो टाइम में रहना फिर सीधे चाऊं प्योरे दिया ला टाइम में मूड ना कैं सीधे चाऊं प्योरे दिया ला तारी और शुचे हो तो वाला तब उसे लोगों रो ये दिया ना रे खा मामिया तो आपके बोनो नामे वो चीजें चीजें नामे जी बीज ने दिया हो ना ना दे फिर वो कुनाले बीज ने दिया हो ना दे पारे तारो नींद से हम शिव दे दिया ता इंप्रेसिव पी मावे दिया ना जी ना ढंग से हो गया फिर वो कुनाम ले दे दिया वो ना था मुझे मेरे को तब उसे लोग फिर भी ने देना रखे दे दो पायने शेष चौबीस और मला तो फिर भी ने ना रो चिंदवा भी पोनो तो वो दिया ना जें सुधर दिया माँ दोखा गो दोखा में दी ऑन प्योर था रे दिया ना भी बा ऐरा माँ उपदना शुरू सिंगी रा नो तमें उस नो लोग वो ये था लाइट है दिया ना जें वो ये था बारे कैं कौन सी रे दिया वो ना रा बहुत या बाबू कैं प्याऊं सी रे दिया ना रा बहुत या बाबू कैंपियां सीधे दिया वो होरे दिया मेरे को ना भी वो टाइटन जिम्बारे टमाटा अवैजा कन्ना के मागो अवैजा के मुझे बिना लोडे जा कन्ना के बोलो अभी का मैं बोलो अते ना वो दिया ना चे फिर ओ दिया ना रे बी द्वारा में बी दे वो नेपाल ने दिया वो तो पानी दिया वो यो
kwa ni jin အခုတရားနာမယ်ဆိုရင်အဓိကတော့ဝိပဿနာပေါ့ဗျ။မြင်အောင်တော့ပြောအောင်တော့မှာဝိပဿနာဝိပဿနာတရားကိုနားလေ။ဝိပဿနာမှာစကားနှစ်ခုရှိတယ်နော်။ဝိပဿနာဆိုပြီးတော့စကားနှစ်ခုရှိတယ်။အခုတော့ပြောကြတာပေါ့လေ။ဝိပဿနာလားဝိပဿနာလားပြောကြတယ်ဘယ်လိုပဲပြောပြောကိစ္စမရှိဘူး။ဝိဆိုတာထူချာထူချာဝိဆိုတာအိဗေကလေဒါတော့အလွယ်ကူဆုံးနဲ့သူကအမှန်ကန်ဆုံးဘာသာပြန်ပြပေါ့ဒါပေမဲ့နားလည်အောင်တော့ဘာသာပြန်ပြမှာပါပဒနာဆိုတာရှုတာသမောမြင်တာသမောသိတာထူးထူးခြားခြားရှုတယ်ကြည့်တာပြောတာထူးထူးခြားမြင်တယ်ထူးထူးခြားခြားသိတယ်ဒါဆိုထူးခြားတာဘာထူးခြားတာလဲလောကမှာရှိတာကြည့်တာလောကမှာလူတွေကပါမြင်လေးရှိတယ်ရဲရမြင်တယ်ပြီးတော့ကိုယ်တွေပဲကိုယ်တွေ့တယ်ရှိတယ်ပြီးတော့လေချမ်းသာမယ်လို့ပြောနေတယ်ဒါလူတွေလူတိုင်းလူတိုင်းဒါပေမဲ့ဒီတရားအဲ့လိုမဟုတ်ဘူးအနေစာသူများမြဲတယ်လို့မြင်တဲ့အချိန်မှာကိုယ်ကမမြဲဘူးလို့မြင်တာအဲ့သူများတဲ့ကိုကထူလာတာဗျာပြီးတော့သူများကဒုက္ခလို့မြင်တဲ့ခါမှာကိုကဒုက္ခလို့မြင်လာတာဒါကြောင့်မို့လေလောကီသမားနဲ့လောကုတ္တရာသမားပေါင်းတာအသိခက်သွားတယ်သူက positive မြင်တဲ့ချိန်မှာကိုက negative သွားမြင်တာကိုအခုကြည့်လေစัจ ཅ ံပဲလို့မြင်တယ်ဒါပေမဲ့အဲ့စัจ ཅ ံပဲမြင်တာစัจ ཅ ံပဲလို့လို့မြင်တာမဟုတ်ဘူးနော်အမှန်ကန်တဲ့အသိရှိလို့ကအမှန်ကိုအမှန်တိုင်းမြင်တာပြီးတော့အနတ္တလူတွေမှာပြောလို့ရှိတယ်အာနာလေးရှိလာတဲ့အခါဥစ္စာလေးရှိလာတဲ့အခါမှာလေငါလို့ဘာလို့ဆိုဖြစ်တယ်လို့ပြောကြတယ်မလားအိုးကိုပဲဒါမျိုးတွေးတာမဟုတ်ပါဘူးတစ္ဆကပြုတ်ပဲလေဒီမျိုးတွေးခဲ့တာပဲလေဗျာမလို့ကိုတွေးတာမနေကမှသူဖြစ်ပြီးကိုတွေးတာဟုတ်ဗျာတစ္ဆကပြုတ်ပဲဆိုလုံခဲ့တဲ့2500လောက်ခေတ်ကတွေးခဲ့တာပဲတရားနဲ့ဖိတ်တဲ့ကိုတွေးသွားတွေးတာအမလီဂေါရမဆိုတဲ့ကလေးရသူဂေါရမဗုဒ္ဓအသက်ငယ်လေးနဲ့ဘုရားဖြစ်တာကိုအသက်35ပါးဘုရားဖြစ်တာကိုသူခေတ္တကာလမှာတော်တော်ငယ်တယ်။အဲယသိအနေနဲ့သူတို့ကြည့်မယ်ဆိုရင်ယသိငယ်ဆုံးလေးပေါ့လေ။ဘုရားတော့ယသိမဟုတ်ပါဘူး။အမလီဒီဂေါရမများအေးဆေးပါกว่าတဲ့။ငါပြောလိုက်ပြီဆိုရင်အသက်မဲ့တဲ့သင်္ကုန်းတော်မှာလှုပ်သွားတာမျိုးမဲသူကပြောကောင်းတယ်ဗျာ။ပြောမယ်ဆိုရင်ပြောချင်းစရာဟိုဗျာသူအမေဘက်ကရတဲ့ပညာအဖေဘက်ကရတဲ့ပညာအမေဘက်က900အဖေဘက်က900စုစုပေါင်း1000သူ့အမေလည်း900ပဲရတယ်သူ့အဖေလည်း900ပဲရနှစ်ယောက်ပေါင်းမှ1000ဖြစ်တာသူတယောက်တည်းနဲ့1000ဖြစ်နေတာဟာသူခင်ဗျာလေးသူလည်းတော်တော်လေးပြင်ပန်းမှာပဲသူကြည့်ရတာပေါ့နော်ပညာသိတတ်တာမို့လို့တဲ့ပညာရေသူပညာလို့ပေါ့နော်ဘုရားလို့ရဲ့ဗိဓမ္မာဆိုရင်နန်တရားနဲ့မှန်ရတာဗျာတော့သူအဲ့လိုမဟုတ်ဘူးအာပြန်တားတက်တော့ပောက်ထွက်သွားမှာဆိုလို့တဲ့တန်ခပိုက်ပတ်ထားတာသူကတွေ့ခုမှာပေါ်တော့တချို့ခါနာတဲ့ပုံကိုယ်တွေဟာဖြောင်းဆိုပြီးတော့ပတ်တဲ့ခပိုက်ရှိတယ်ဒီလိုဖြောင်းဖြောင်းပတ်ထားတာရှိတယ်အဲ့လိုပဲသူကခပိုက်မြဲတဲ့ပတ်ထားတာဘာဖြစ်လို့လဲငါပညာတွေကဉာဏ်လုံးလို့ပောက်ထွက်သွားမှာဆိုလို့အဲ့လိုမြင်တာဆိုပါဆိုဘုရားနဲ့တော့တွေ့အရှင်မြတ်အရှင်မြတ်အတ္တအနတ္တလို့ပြောတဲ့ဆိုတိအနတ္တလို့ပြောတယ်အစိုးရတာမို့သူ့လိုလိုဖြစ်နေတာကံကြီးလူတွေပြောလို့ရှိတယ်လေငါလွဲ့ပါမလို့ဘာမှမဖြစ်တယ်တချို့ပြောတာရှိသေးတယ်ရေဘူးပေါက်တာမလို့ခြင်းဘူးရေပါတာပဲလို့ခြင်းတယ်ဆိုသူပြောရင်ဘာမှမဖြစ်ရမှာပေါ့ဟာချင်ချင်ပပန်းအဲ့ဒီဖြစ်ပျက်ကလူတွေမှာဖြစ်နေကြအရာတစ်ခုထူးခြားတာမဟုတ်ဘူးဒါပေမဲ့ခုပြန်တွေ့ပြီအနတ္တကိုယ်ရဲ့စန္ဒတိုင်းဖြစ်တာမဟုတ်ဘူးရုပ်ရဲ့စန္ဒတိုင်းဖြစ်နေတာအဲ့ဒါကိုသစ္စာပြပကမှာကြာတပြီတော့ရှင်မြေပြတော့အနတ္တကိုလက်ခံဘူးပြီးတော့မြင်တာအတ္တပဲမြင်တာတော့ကိုယ်သဘောကိုဆောင်တာအေးအဲ့ဆိုရင်တခါရဲ့နောက်မှာပါလာတဲ့လက်စုံတွေကြီးလိုက်စမ်းသူတပည့်တွေသူကသာအူကြီးအူမှာသူတို့မှာပါလာတဲ့တပည့်တွေက
ငယ်ရွယ်လူပြူတဲ့လူတွေရှိတယ်။တကာကြီးအနေနဲ့အတ္တငါလိုတိုင်းဖြစ်တဲ့ဆိုရင်ဘုနာမှာရှိနေတဲ့လက်စုမင်းသားလို့လူအောင်လို့ပါလား။လှအောင်လို့ပါလား။ကမ်းပြီ။အဲ့ဒါထူးခြားတဲ့အရာပဲ။လူတွေကလုံးရင်ဖြစ်တယ်လို့မြင်တဲ့အမြင်မျိုးကိုလောက်တိုင်းမဖြစ်ဘူးလို့မြင်တာဟာထူးခြားတဲ့အမြင်အဲမတော့မအားလို့啊ဘာမှဖြစ်မှာမဟုတ်ပါဘူးလေအဲ့ဒါညံမဟုတ်ဘူးအဲ့ဒါကအခုပြောနေတာညံကိုပြောနေတာဒါကြောင့်ဒီအနေစားလို့ဒီဒုက္ခလို့ဒီအနတ္တလို့ဒီအနေစားလို့မြင်ဒုက္ခလို့မြင်အနတ္တလို့မြင်အနေစားလို့ရှုဒုက္ခလို့ရှုအနတ္တလို့ရှုရှုတယ်ဆိုချိန်နေလို့လေချိန်နေလို့မြင်တာပေါ့မြင်လို့သိတာလေဗျာဒါကြောင့်တရားမှတ်တယ်ဆိုရှားမဟုတ်ဘူးကြည့်ခိုင်းကြတာကြည့်နေဒါပေမဲ့သင်ညာနဲ့ကြည့်အောင်လည်းတော့မထူဝိရိယတတိတမာတိနဲ့ကြည့်ရတာအဲ့မှာပညာလိုက်တာကိုဘုံငါးပါးမပါဘူးနဲ့တော့ဘလုံးမတရားတရားမူလေညာအဲ့မှာတစ္ဆေကဘယ်ပိုင်းကြွားသွားတာပဲအခုဆိုတော့တကယ်ယန္တာဖြစ်ပါဖြစ်သွားပါပြီအဲ့ဒီဘဝမှာဖြစ်တာမဟုတ်ဘူးနော်အဲ့ဒီဘဝမှာဖြစ်တာအဲ့ဒါဘာလို့ဝိပဿနာတဲ့အဲ့တော့တရားကိုရွတ်ပွားနေခြင်းဆိုတော့တခြားပြောတာမဟုတ်ဘူးနေစာနေစာနေစာတို့ပွားနေတာဒုက္ခဒုက္ခကိုပွားနေတာအနတ္တအနတ္တတို့ပွားအရှင်ဘုရားရေတိတော့ကြာပူးတာလေတရားမှတ်တဲ့အခါမှာအနေစာဒုက္ခအနတ္တဆိုတာတမတနာဉာဏ်မှာသွားမြင်တာဘုရားမလီတော်တတ်ပါအဲ့လိုခေါ်ရမှာပဲသူတို့တော်တော်တတ်တာကိုစိတ်ထဲမှာစွဲပွားအောင်ယွံ့နေရတာမျိုးနေစာနေစာနေစာခုနကသမဏဉာဏ်ဆိုတာစိတ်ထဲမှာဆိုတာမဟုတ်ပြောတာမဟုတ်ဘူးဉာဏ်နဲ့သိသွားတာကိုပြောတာသိတာကနောက်ဘယ်နှပြန်ကာကြည့်ကာကိုယ်ကိုစတင်လာတယ်ငါတို့သိသွားပြီသိတယ်ဆိုရေးလေဘယ်ဆက်ကအလောကျမှာရေးတတ်မှာပေါ့ဒီထဲမှာစတင်ဖို့တဲ့လူတွေကြီးပဲကြည့်တာနဲ့သိပြီးတော့မရေးပဲတတ်လားပဲတတ်မလို့ရေးအကျွန်တော်သိပြီသားကာကြည့်ဆိုငှက်ပြန်တယ်လို့ပါပဲရေးကြည့်လို့ဆိုငှက်ပြန်တယ်လို့ရေးလေအလေးချင်းဒါ practice လောက်ခိုင်းတာအဲ့ဒါသူပြောမှမလို့ဟုတ်ဘူးရှင်မြတ်အလေးစားဒုက္ခနဲ့တမ်းမင်းလဲဆိုတာသမတနာဉာဏ်အော်ပြောမိသားဒေါက်တာပါတော့ဖေရနီလန်းကိုလေပုံစံတကျနဲ့မှတ်ဖို့အတွက်ပေးထားတာကိုသူကကြိုးပြီးတော့အလေးစားဒုက္ခနဲ့တမ်းဆိုတာသမတနာဉာဏ်မှမြင်တာမြင်တာပြောတာမဟုတ်ဘူးလေစွဲအောင်ကြိုးခိုင်းတာအဲ့ဒါမြင်တယ်များကြားတယ်များတစ်ဖြည်းဖြည်းနဲ့မမြဲပါလားမမြဲပါလားဆိုတဲ့စိတ်ကလေအော်တိုပေါ်လာတာမျိုးလေ့ကျင့်တာများတာကိုဗျာအော်ကာကြီးကာကွယ်ကာကြီးကာကွယ်အဲ့လိုအဲ့လိုဥစဉ်ဆိုကာကြီးပြန်ကျရတာကာကြီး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 ကာကာကြီးကာကာကြီးကာကာကြီးကာဒါနဲ့မရသေးဘူးရေးရတယ်အခုရေးစရာမလိုတော့ဘူးမှတ်စရာမလိုတော့ဘူးကာကြီးပြောတာရေးလို့ရနေပြီဘာလို့တိသွားတာဒါပေမဲ့ဘယ်တော့ပဲတိတယ်ပြောပြောမကျင့်ထားရင်ရေးလို့မရဘူးလေဗျာနော်အဲ့ဒါကြောင့်တရားကိုရွပွားနေခြင်းရွပွားနေပါဘာသုံးသုံးမာလို့တော့ဘာမြင်မြင်ဒိသာဒိသာဒိသာအော်ဒုက္ခဒုက္ခဒုက္ခအတ္တနတ္တနတ္တသုံးလုံးသုံးလုံးသွားလို့နေတယ်ပေါ့နော်ပြန်မလာဒိသာဒုက္ခနတ္တဒိသာဒုက္ခနတ္တဘလို့တော့ဖြစ်မှာတော့တလုံးတလေကိုတော့ကြွညံလို့တာအခုခေတ်ဆိုတော့တော်တော်ဆင်းပြေတာဒုက္ခမြင်တယ်များဒုက္ခကြားတယ်များဒုက္ခအော်ဒုက္ခဒုက္ခဒုက္ခစားလဲဒုက္ခသွားလဲဒုက္ခအိတ်လဲဒုက္ခအဲ့ဒုက္ခကိုအမြဲတမ်းပွားနေရင်လေအဲ့ဒုက္ခဆိုတဲ့အတ္တရဆွဲသွားတာပြောမှာပေါ့ရှင်မရဲ့စိုက်ကိုဖြစ်မသွားဘူးလားဖြစ်ပါစေမတရားပူရရရဖို့အတွက်စိုက်ကိုပြစ်ဖြစ်လိုက်စမ်းဒါပေမဲ့ရခြင်းအောင်ဆောင်းပြီးတော့လေစိုက်ကိုပြစ်ယူမှာတော့အဲ့ဒါတော့အခုကကျင့်ဖို့တည်းပြောနေတာနော်တရားကိုယွတ်ပွားနေခြင်းယွတ်တရားယွတ်เสียတခြားမဟုတ်နော်နေစာဒုက္ခအနတ္တသုံးပါးတဲ့ကတပါးပါးကိုတော့ရွတ်ပွားနေပါတဲ့ပြီးတော့နံပါတ်3စိတ်ထဲမှာအမြဲတည်စီပွားများခြင်းစိတ်ထဲ၌မြဲတည်စီပွားများခြင်းအဲ့ဒါကနှုတ်နှုတ်နဲ့ဒါကစိတ်နဲ့နေရာတိုင်းမှာလူရှိရောက်တဲ့အခါတိုင်းဒုက္ခလို့သူကပြောလို့မရဘူးတော့ကြာရင်အမြင်ကက်เสียဖြစ်လာတတ်တယ်ဘုဒ္ဓရောတပါ
ဆရာတို့ရေလောက်ကျွေးတာကိုဆရာတို့လေ့ကျင့်နေတာသူကစားလဲဒုက္ခသွားလဲဒုက္ခသွားလဲဒုက္ခအေးလဲဒုက္ခမှာကြတော့ပုသူတို့ကဒုက္ခလို့မှတ်တာကိုကြတော့ဘာမှမပြောဘူးဒါပေမဲ့စားတဲ့အခါမှာအော်ဒုက္ခဒုက္ခဒုက္ခပြောဆရာတော်ကြီးဆိုတော့ဗျာဘုံဝင်ကြည့်တာကိုလူသူတက်တွေ့တယ်ပေါ်တာကိုဗျာအင်းခွေရအများကြီးဆရာတော်အော်ဒုက္ခဒုက္ခမှန်တယ်ကြာတော့နာကြာကျင်ကပ်လာတာဒီလိုဒုက္ခမျိုးတို့လည်းခံစားကြည့်ခင်သေးတယ်ဗျာဒီလိုဒုက္ခမျိုးတို့လည်းခံစားကြည့်ခင်းနေအများကြီးနဲ့ဒုက္ခဆိုတာမဖြစ်နိုင်ဘူးပေါ့နော်ဒါကြောင့်မုန်းစလို့ကစိတ်ထဲမှာထီဆွဲအောင်တော့ပါတယ်မဖြစ်လို့လဲဆိုတော့နှုတ်ကထုတ်ပြောမှဖြစ်တာမျိုးမဖြစ်စေနဲ့ဘာဖြစ်လို့လဲနှုတ်ကမြင်နေပြောရတာမဟုတ်ကိုယ်ကိုယ်တရားထိတ်ရှိတဲ့ချိန်မှာသာဒုက္ခဒုက္ခဒုက္ခထားတဲ့ဒုက္ခသွားတဲ့ဒုက္ခဆိုင်တဲ့ဒုက္ခဒုက္ခဒုက္ခလို့မှန်းတာပေါ့နော်ဒါပေမဲ့လူရှိရောက်တဲ့အခါမှာထားဒုက္ခသွားဒုက္ခကြောအေးဒုလည်းဒုက္ခပဲဆိုဒါတို့ပြောပြောပါလိမ့်မယ်ခုနကမျိုးစားစရာဒုက္ခလို့ဆိုပြောရင်ဒီလိုဒုက္ခကိုငါလည်းပေးလေဆိုလို့လုံးလုံးမှာဟုတ်ဗျအဲ့ဒီချိန်မျိုးကြတော့လူရှိမှကြတော့စိတ်ထဲမှာကိုရှိနေရတယ်ဆွဲနေရတယ်ပါဇက်ကထုတ်ရွမှမဟုတ်တော့ဘူးစိတ်ထည်ဆွဲသွားတာတချို့ရှိတယ်မင်းစိတ်ကအရန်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 ပါဇက်ကပဲရွတ်တာလေစိတ်ထဲမှာဆွဲမနေဘူးစိတ်ထဲမှာဆိုရင်အဲ့ဒီလူရဲ့အမူအရာအားလုံးကလုံးဝပြောင်းနေသွားတယ်နှုတ်ထဲမှာဆိုရင်အမူအရာပြောင်းဘူးပြန်အခုအမူအရာကပြောင်းမှုပြောနေတာလေအဲ့ဒါလူရသဘောမပေါက်ဘူးတွေ့ခုမှာပေါ့ကိုယ်ရဲ့ပိုင်ဝန်းကျင်မှာလေလက်ကဘီကိုလုံးဝမချဘူးဒါပေမဲ့ဆဲထုတ်လိုက်အလုံးလိုက်တက်လိုက်ဒါမျိုးတွေရှိနေတယ်အပြောလိုက်လည်းအပြည့်တည်းပဲထွက်လာလည်းအိမ်သာမင်းဆရာကြီးပဲဆိုရှိတာပဲလေအဲ့ဒါစိတ်ထဲမှာမစွဲသေးဘူးဒါကြောင့်ဦးဇင်းတို့ကအိဇာဒုက္ခနဲ့တောက်ကိုနှုတ်ကညွန့်နေမှုစိတ်ထဲမှာပါဆွဲလာပြီဆိုရင်မြင်သိများကြားသိများဒုက္ခလို့မြင်လာတဲ့အခါမှာကြောက်တဲ့စိတ်ပေါ်လာတယ်အဲ့ကြောက်တဲ့စိတ်ကိုအပြစ်လို့မမြင်နဲ့တော့သံဝေကဟောတယ်ယေဒါလေ့ကျင့်မယ်ပြန်မှန်သေးဘူးနော်မခန့်ခုလူတွေကဒါဘာမှမလုပ်ဘူးနဲ့ဟင်အော်ရုပ်ပဲနာမ်ပဲဟိုရုပ်မြင်နာမ်မြင်ကြီးများလွယ်လွယ်လေးတီဝီဖွင့်တဲ့ရုပ်မြင်ပါပဲတော်တော်ကျွမ်းကျင်တာကိုပြောတယ်အခုပြောတယ်အပြည့်လို့ထင်ပါမဟုတ်ဘူးပြန်အခြေခံကြကြသင်မထားတဲ့ပညာရတစ်ခုကတကယ်တကယ်အုံချရင်တော့လို့မရတော့အစားကလေးနဲ့အခြေခံကြကြသင်ရတယ်ကာကြီးကခွေးလည်းဒီတိုင်းပဲကာကြီးကိုဘယ်လိုရေးမလဲခါခွေးကိုဘယ်လိုရေးမလဲစသည်ဖြင့်အခုဥစဉ်ညရေးတဲ့အခါမှာဥစဉ်စီမရှိကမ်းရှိရေးနေတာတကယ်တကယ်အဲ့လိုရေးလို့ရတာမဟုတ်ဘူးဒါစီးနေကန်နေရင်အမြန်ရေးလို့သာစီစဉ်နေကြကြသင်ထားတဲ့ပုံပုံတရားသူစီကံကိုဘယ်တော့မှသူမဖောက်အဲ့ဒီစီစဉ်နေတိုင်းသွားပြီးလောက်တာအဲ့ဒါစနစ်တိတ်ကြလာတရားမှန်လည်းဒီလိုပဲသွားတာအခုကဥစဉ်တော့အဲ့လိုမဟုတ်ဘူးဗျာအနာပါနေရှိပြီးတော့ခက်တီနဲ့တက်ချသွားတာပဲဥပဒနာကိုအဲ့သူကပြောသေးတယ်ပြောတော့ဥပဒနာယန္တိကပုံပုံမှန်တယ်ဥပဒနာတန်းရှုတယ်ရမယ်ဥပဒနာတန်းရှုလို့အရင်ကလေးကမကြဘူးတဲ့အရာတခုအခုမှမှတ်မယ်ဆိုရင်တော်တော်မှတ်ရခက်တာမမြင်ဘူးတဲ့အရာတခုကိုမြင်ဘူးတယ်လို့ဥစဉ်လို့ဘလို့သွားလို့မှာတော့နာမည်ကိုမှတ်နေတာနဲ့တည်းအထိတ်ကုန်တာအခုကြည့်နားလည်းကြဘူးပြီးသွားပြီနေစာဒုက္ခနာတာနှုတ်ကလည်းနေစာဒုက္ခနာတာရှုပ်ဖူးတယ်စိတ်ထမှလည်းဆွဲနေတယ်ပါခက်တော့ကန့်ကြည့်လက်ကျင့်တာလက်ကျင့်ပဲအဲ့ကြောင့်တရားနာရန်ခြေခံတရားရဖို့အတွက်ခြေခံလိုတာလာမယ်နောက်ထပ်နံပါတ်4ရှားမှာရေလက်ဒါရစက်ပဲပညာသင်ကျက်ခြင်းဒါမိမ့်မယ်ပညာရင်းကျက်ခြင်းပြီးပြီမင်းချက်ပဲရှိမလို့ဒါကနားနဲ့လေ့ကျင့်တာဒါကနှုတ်နဲ့လေ့ကျင့်တာဒါကစိတ်နဲ့လေ့ကျင့်တာပါရလေပညာပညာလုံးထုတ်ပြလို့ရတာမဟုတ်ဘူးထုတ်ပြလို့ရတာမဟုတ်ဘူးလုံးပြလို့လည်းမရဘူးသိတာအပညာရည်ကျတာဒီအချက်၄ချက်ပြည့်စုံအောင်လုပ်ရတယ်အဲကြောင့်တရားမှတ်တော့မယ်ဆိုတဲ့ယောဂီတယောက်အနေနဲ့ပေါ့နော်စီကံရှိပါစေပညာတော့စီကံရှိကြပါဘူးစီကံရှိတဲ့လူတယောက်ပါလေစီကံမရှိတဲ့လူရင်သိတိတာလေဒါသူကိုယ်သူတော့စီကံရှိတဲ့ထင်တာလူတွေကကိုယ်မင်းစင်းတော့တော်တော်ရားတာအနာချွတ်တာကစပုံစံမကြောက်ဒါပေမဲ့သူကတော့ဒါချွနေကြပဲလေအမောင်းမောင်းအဲ့လိုလိုလိုမရဘူးဒါဖနာချွတ်တာအစအင်ဂျီဝတ်တာအစသွားတာလာတာနေတာထိုင်တာပြောတာအကုန်စီကန်းရှိရတယ်
စီကံတရားနေလာတဲ့ပုဂ္ဂိုလ်တရားလေအဲ့စီမကံမဲ့နေတဲ့ပုဂ္ဂိုလ်တွင်းရင်မစ္စည်းတရားတာပဲကိုယ်ရံလဲကြုံမှုမဲ့တယ်မစ္စည်းရပါပဲပါးစပ်ပါရလာတာပါးစပ်ရအသိမကြောက်လက်ပါရလာတာပြေအခုကိုယ်လေးတဲ့ဒီတိုင်းပဲလေတော့လာလာစားလေမစ္စည်းတရားတာမစ္စည်းရတော့ပါပါးစပ်ပါရအတော်သေးတယ်လက်မရသေးဘူးသူတို့ promise လုပ်ထားတယ်မင်းတို့ကဘရောမမြိုက်ဘူးတို့ clear လေးတယ်ဗျမမြိုက်ဘူးဆိုတာဟန်ကြတော်တော်လေးရတာဗျာနော်အဲ့ဒီချင်းဒါဒီနေ့ဒီလောက်ပဲသွားမှာပဲအချိန်က time flies ပေါ့နော်အချိန်သိဉာဏ်တာဒါတရားရဖို့တဲ့အခြေခံသဘောတရားဒါကြောင့်နားပြီးပါကြော်ပြီးသားနားတဲ့တရားဒီအနိစ္စဒုက္ခအနတ္တဒုက္ခကိုဒုက္ခလို့မြင်စေမဲ့တရားကိုနားပြီးပါဒုက္ခကိုဒုက္ခရောင်ဆောင်ရတဲ့တရားကိုတော့မနာမိပါစေနဲ့။နောက်နောက်ပြည့်လို့မမတူးလေကိုဖြစ်ရှင်တာကိုကပြောတာကိုကံကောင်းခြင်းကံကောင်းစေမဲ့တရားနာပါ။ကံပြောင်းခြင်းကံပြောင်းစေတဲ့တရားနာပါ။ကံပြောင်းခြင်းလည်းဆိုကံပြောင်းစေတဲ့တရားနာပါ။ကံပြောင်းခြင်းလည်းပြောရကံကောင်းစေတဲ့တရားနိုင်စိတ်ကြောင်းတတ်တယ်။ဟာသိကြီးချက်တော့သိခဏတာပဲ။ဒါကြိုက်တယ်ဆိုဖြစ်လာရင်မလိတဏှာပေါင်းစွာနေဗျာ။တဏှာအစွာမခံဘူး။ဒီလိုမရှိတဲ့တဏှာလေအခုမှပါလာတာမဟုတ်ဘူးလေဘယ်ကပါလာမှမသီလောင်းအောင်ကိုကြီးထွားနေတဲ့တဏှာမျိုးအိပ်ပျံနေတဲ့တဏှာကိုဒုလိမ့်နဲ့သွားဆွားလို့မရဘူးလေဗျာကြိုက်စရာပြောလို့မကြိုက်ပဲရှိမလို့ကြိုက်လာမှာပေါ့နှစ်ပြေစီစဲနှစ်ပြေခန္ဓာပေါ့ဒီမပြေစီစဲဒီမပြေခန္ဓာပေါ့ကြားရများလာရင်တဏှာပါသွားတာမဟုတ်ဘူးတဏှာနဲ့ကိုယ်ကယဉ်ပါလာနော်ဒါသတိထားဖို့အခုကလောကုတ္တရာအကြောင်းကိုပြောနေလို့ပါ။အဲဒါဒီလိုဒီနာမတရားမရှိတော့သလိုပဲအဲ့လိုလည်းမဆိုလို့ဦးလေဗျာ။ပြန်ရှင်းမရမှာအချင်းကြီးကဒီလူရဲ့ယောနာမဟုတ်ဘူး။အဲကြအာတရားမယမကရှင်းတာဒါဝိပဿနာတရားဉာဏ်မြင့်ကျက်ပဲနဲ့ဝိပဿနာတရားသွားနိုင်တယ်။ရင်းဝေးတယ်ဗျာ။ဒါတည်းမကဘူး။စိတ်ပြက်လာတယ်။တရားဆိုရင်တော်ပါပြီတမ်းမှဖြစ်လာတတ်တယ်။အဲကြောင့်မွေးမယ်တူလားညာအကျင့်ကျင့်ဒါမှလက်ခံနိုင်သွားတာအလေးချင်းမရှိဘဲနဲ့လက်ခံလို့တော့တွေ့ဘူးအလေးချင်းများမှလက်ခံနိုင်တာပညာရင့်ကျက်လာပြီဆိုရင်တော်တန်ကိုအသံတွေကိုနားထောင်တာသူ့ခွဲခြားတတ်လာတယ်ဒီသံဟာကံဆိုးစေတဲ့သံဒီသံကံကောင်းစေတဲ့သံဒီသံဟာကံပြောင်းစေတဲ့သံဒီသံကံပြောင်းစေတဲ့သံဆိုတာသိသွားတယ်ညာရင့်ကျက်တာကိုအရင်ကတော့မဟုတ်ဘူးတရားမှန်အကောင်အကောင်ကောင်းတာပဲပေါ့ကိုယ်အကောင်ဆုံးရှာတာဟုတ်ဗျာဒါကြောင့်တဆင်းပြီးတဆင်းရေးတဲ့ရအောင်တက်လာတာအခုဆိုဦးစင်းလို့စင်းပိုင်ရှစ်ဆက်ကြောအဲ့တော့ဒီလေ့ကျင့်လာမှဒါအိုးဒါကြီးကကံဆိုတာမကောင်းတာဘို့လို့သိသွားတာစိုးတာလဲစိုးတာပဲကောင်းတာလဲစိုးတာပဲပြောင်းတာလဲစိုးတာပဲဘာဖြစ်လို့ဇာတိမရဏမွေပြီးပြေမှာမို့တော့အခုချိန်မှာပြောလို့လက္ခဏာမျိုးအင်းကမွေးပြီးရှင်မတန်းတည်တာမှမဟုတ်တာမစားပြီးတောက်ပြီးနေရသေးရသေးနေရသေးတယ်ပြောသေးတယ်လောင်းမှာအဲ့ဒါကဒုက္ခတခုဆိုတာကိုဉာဏ်ရင်ကျက်မှလက်ခံနိုင်တာမျိုးเนาะအဲ့တရားရရင်အခြေခံသဘောတရား၄ခုရှိပါတယ်အဲ့ဒီသဘောတရား၄ခုကိုသိသိကြကြလေးကျင့်ကြံကြို့ကိုပွားများအထောက်လေးပေါ်တော့ဘုရားဘောအဲ့ဆိုရင်ဗျာသူ့ကိုလေဉာဏ်တွေမြင်ကျက်ပါနဲ့ပြောလေရတော့ပါဘူးเนาะဉာဏ်ရင်းကြောင်းတော့ထံဥစ္စာတို့မှန်ရမယ်ယုံနံပေါ်တော့ဒါမဲ့ပါမှာဝိပဒနာဆိုတာယုံနဲ့နံကိုမှန်ရတာကိုပြဒုက္ခဆိုတရားမှရှားတာမဟုတ်ယုံနဲ့နံမှာပဲရှားတာဒုက္ခဆိုပညာမှရှားလို့မတွေ့ဘူးပညာမှဒုက္ခရှားလို့တော့တော့မှတွေ့မှာဟောဘာဖြစ်လို့လဲပညာဆိုအမှန်ချက်တစ်ခုကိုကမကြိုက်တာကိုမကြိုက်ဘူးမကောင်းဘူးသတ်မှတ်ထားမယ် तू ကကြိုက်နေကောင်းတယ် तू သတ်မှတ်ပါလေပညာမှာတော့ဘလို့မှမပြောဒါကြောင့်လောကမှာညင်းနေကြတာခုံရတာပြမတ်ကြောင့်ညင်းကြခုံရတာမဟုတ်ဘူးပညာကြောင့်ပြီးတော့ပညာကြောင့်ညင်းကြခုံရတာမဟုတ်သင်ညာကြောင့်ညင်းကြခုံရတာဒါဥစ္စံတို့မကြမီစစ်သေးပိုင်းရောက်တော့မှာပါစစ်သေးပိုင်းကြတဲ့ခါဥစ္စံမှာထူးဆန်းတယ်ဗျဖြစ်နေတဲ့စိတ်တွေဖြစ်နေစိတ်တွေတလုံးစီတစ်ခုစီတစ်ခုစီမြင်တာနဲ့ဘာဖြစ်တယ်ဘာဖြစ်တယ်အကုန်လုံး analyze လုပ်တတ်တာဗျတော့ထူးဆန်းတယ်ဒါကြောင့်အပြီးမှသင်တဲ့ပုံပေါ်ကြရအောင်ဒီဘောမှာယန္တာမဖြစ်အရင်မဖြစ်သေးဘူးဆိုတာပါစန္ဒရာမှာရုံဏ်ကွဲပြီးသားဖြစ်တဲ့အတွက်အရင်ကပြောသိဉာဏ်
أنا بتشون دي لك يا جي موسم دي ما تنزي على ولا أقول يا يا ما يسوي نور دي ما تنزي على ولا يا دي وسنو دي أما أو ده لي بارمي ينجي نيدا بقول يا تيمو دم أجي مشي بولي أدي يا لبارمي ينجي نيدا بقول أو تكاي يه تلا ينجي نيدا وسنو سيدا بقول أنا ما أبغى بقى أو ده لي تلا ينجي نيدا ما رأو دي لو دي لو لو سي بلو لو جا ما رأو ဒီလိုလူစီကြလာခဲ့တဲ့သူကတော်တော်နှူးနေတော့သူကနှူးနှူးပဲတွေ့တာလေသူလည်းနှူးကိုလည်းနှူးလို့တွေ့တာလေရှင်းရှင်းလေးကိုအဲ့ဒါကြောင့်သူများတော့မသိဘူးပေါ့နော်ဥစ္စလို့သင်ဖို့တူကိုလိုအပ်တယ်လို့တွေ့တာဘာဖြစ်လို့လဲသန္တာမနောက်ထပ်ဒီလိုအတွေးခေါ်ပြီးဒီလိုအသိမျိုးကိုပေးမဲ့ပုဂ္ဂိုလ်ကတွေ့ဖို့မလွယ်ဘူးမတွေ့မသိနိုင်တော့ဘူးလားမှတ်ထားရင်သိတယ်အခုဥစ္စလို့ကာကြည့်ခါဝေးသိတယ်မလို့တော့ဘူးသင်ရကြပြီဒါမဲ့လက်ချင်းမှုအားကောင်းတာရခဲ့တာဖြစ်တဲ့အတွက်နောက်ထပ်သင်ဆက်မလို့တော့ဘူးလေအခုသင်နေလို့လားသင်ဆက်မလို့ဘူးကိုယ်ကသင်ပြီးတဲ့စီအောင်သွားတာဘာဖြစ်လို့အာဒေဝနာတတိခေါ်တယ်စိတ်ကမှသင်ထားတာကြာခဲ့ပြီကိုဗျာလက်ချင်းရခဲ့တာပေါ့မတွေ့လားနော်လက်ချင်းများတာဒါမျိုးလက်ချင်းတာများရင်သင်တည်သွားလို့စိကိစ္စရှိဘူးနောက်ထပ်မြင်ကြတဲ့အခါမှာလည်းဒါပြန်ပေါ်တယ်နော်အဲ့ဒါတရားရဲ့သဘောတရားပဲဒါလေးကိုတော့လက်ချင်းပေးပါနော်တာမလက်ခံကြအောင်ကျွန်တော်ဆက်ပြီးတော့သွားတာပေါ့လေဥပဒနာရှုတော့မယ်ဆိုရင်ယုံနေနံကိုနားမလည်ဘူးနဲ့ရှုလို့မရဘူးနော်ယုံနေနံမတိဘူးနဲ့ရှုလို့မရဘူးယောဂီတို့မလေးဥပဒနာတရားလေတခြားတရားနဲ့တူဘူးသိစရာအများကြီးသိအောင်လုပ်တာနော်အဲ့ဒါမှတရားကိုရှေ့ဆက်ပြီးမှတ်လို့ရတာအဲ့လိုမှတ်မှတ်တာတရားတို့တာတရားတို့ရင်အဝိဇ္ဇာတဏဥပါဒါပါသွားတာပေါ့အဝိဇ္ဇာတဏဥပါဒါပါရင်ကံကင်းသွားတာပေါ့နော်အဲ့ကြောင့်တရားချေကပြောစင်များနေတယ်မိမိတို့ဘဝရှင်သန်တဲ့ကာလမှာဘုရားဟောကြားမြတ်တရားများကိုကျင့်ကြံကြဖို့ပွားများအားထုတ်ပြီးတော့သေစာလေးပါးမြတ်တရားကိုပန်းချတင်းတင်းသိမြင်ပါတရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုသိမြင်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများရှင်းကြပါစေကုန်တည်းဘုရားသာသနာ့စေတံတိုက်ထတုဘုရားသာသနာ့စေတံတိုက်ထတုဘုရားသာသနာ့စေတံတိုက်ထတုသာသဒုသာဒုနံပါတ်ကိုချမ်းမှာစေချမ်းပါတယ်